Tin share the Niagasabi, Buddha, the boy, Imutin share the Niagasabi, either the boy, the Columbia ship. Only resolution doesn't have, and that's a vast on Bobby. Eddie Sago, Takatakashi, and proceeded for Bolame. My boy in Donan, the boy, Mara, the boy, Naku Takatakashi, proceeded for Bolame. President in Jay, using Mutin share, buying, Jayan, started the Niagasabi, using it about the Columbia. Yusi Baziga about the Bonnet resolution, Taliban so Bobby. Majali Jojobo, Yusi Bazi, Bui, Todon, so be the body as in a good butt on you. So be the resolution, maybe Tanilago Boga Chongiba. To go alone Chongi Lelo, just send along go to the Mimi solution. Majali Jojobo, go GB, Tavita. Yusi Bazi, go GB, about the Bui, go GB, Desota, Todon GB, Wayota, later Joma. My name is Cuba. Patavida, Avoda, Dizoda, Wayota, Patavida, Avoda, Dizoda, Wayota, Dino and Cuba. I did a July resolution and the Madi Droli Agon Lavi, Yellow Abbey, Migo Yonsa before the Bare. Eddie Migo Yamala did deliver Gomionsa, two resolution of Pion Pola debt. Eddie a Pion Malami, Sabida deliver Gomion, Shua Bare. Timadero Vene, if you don't need to evaluate. I didn't know if you don't do la resolution, a few months deliver me on Cuba. You like resolution at Tobago, Pakinamle, the city, if you don't get on the Gilin, a Gironi Chipali. And they got Sibu Tare, Paramisi, the Drogon Figure, resolution, a Makala, only in Lolone, Britain Mare. Okay, Lolone, Madrid resolution at Tobago, Paloa Male. Edima, Agata, Kore, a job of Lissidelo, I will be saying. You're going to Pagadi Lego Gilan. Mimi a Lego Gilan resolution to settle it here. Now we met the judge Susan Gilade, Chinkama, Winning Boklady. Agata cover it. Any Boza a diamond. A Gidoni Male, Agata Kore, a job of Chile, so we Mimi a Tojingamal Leon Yigan Chili Mare. Eddie Leon and Tosalem resolution, Edima, Agata, a job of the Polale. While I didn't depend on Edima Yogla among it, such will be Eddie Yogla among it, resolution, Eddie Yogla, Dakota Kuma. But we are about this or why you're correct that you live on your such a Eddie Kajaroma, Yoperma, Satiba. No? Eddie Yoperma, the Dragon Doga. She's Savito, Palua Male. Eddie Jonas, she was Tony on Savito, Atua Bare. Eddie Jonas, she was a little solution, the Yodiadigo, maybe Yodiadigo, I own you, chip on needed, Nadiadigo, select Denziare. Eddie Yodi, Nandi, Denzi, Tinkama. Is that the Namaga Beta Maladi Yodi, Nandigo deserted that Chevy, those are the Gomi or Denzi Avare. I didn't know Denzi like that, Tinkama, Todrogo, and Bandama. Is that a Beta, Natana Luna, Yodi, Nandigo, Adina, and Chinsin, and Denzido, Yavi, solution, and Tobago, the Palua. A John Diadigo, the center of Sapuya, this is Africa, Niam Sipar, no? A John Diabis Africa, Niamma. John Johnson needed Brisa, the Muba, the body of Polabare. I think I've been so good on Kerry, a John Diadi, a Jodia did his Asibo. You were so good on needed a John Diadi, now an Agamale, a Jodia Sibo, Yoga, Bogo, by my day on Suama Sibari. You buy my Adinaga sugar, they don't know when Lavare. You know, I think I've been so good on Kerry, a John Diadi, Divama, a Jodia Pitan, and Butter Pido, the Pop Pony Nene, Ubamali, Nene, Ponzali, Nene Topjava, no? We do Roma, Tinshan, open on Terima, along with Sujavazo, no? Moada Sujavazo, Leduma, Timide. Eddie Leduma Boama, Duga, a Zimbisiga, Buddha, the two Roma Javani, Sudangue, Yaki. Popo, Lega, Nevada, the little valley, the JP Popo, no, Eddie Popo, Kirigo, a point Naya, Boli, Duga, Disha, Yepiro, the Sudamare. I didn't know Bobo clearing it, Japan, Sudan, a Chinkamaduka, Basu down the 2 years, Sudan, no? One day, Imeda, Mezalana, Nedadinas, Laza, Gananaya, Boda Adu. One day, Imeda, Lazana, Nedadina, Laza, Ganaya, Boda Adu. Baduma, Boba, Nedadina, Nibada, Tani, Maybe, Baduma, Boba, Otahedu, 2 years, Sudan, no? One day, Ejibia. Maybe I meet on my e. Imedan Lazana e Pam Bobo Dogo. Nathan Dina Suraya Jindi Hudo Ajo Ani Denja. Laza Gananaya Pam Bobo Yede Abi Boda Dodi
atu phipo ye laja base gondari pan pop pop klee ka tu ka tiri chacha ye twet pi do lu ran ne atwet 900 phit pa le no pan pop pop aye atwet 900 ne ni myaနေတဲ့သား900ရပါစေဒီစုတောင်းတယ်ဒါတော့ဒီကကြီးတွေဒီမကြီးတွေသား900လူချင်းကြလားဒါသူ့ရဲ့စုတောင်းမယ်နော်ဘဒုမပုပ္ပတာနိတံဒေနာဘဒုမပုပ္ပတာဘုံမာဇာဘံကိုနိတံဒေနာလှူရန်ရခြင်းဒီဟုသောအကျိုးအားကြောင့်နိဗ္ဗာန်နိဗ္ဗာန်တန်တိဖြစ်လျာဘုံဘဝ၌မေဖျားတမိတော်မှာဤပတိခြေရတိုင်း၌ဘဒုမပုပ္ပံဘုံမာဇာဘံသည်ဥဒ္ဒေဟတုပေါ်ထွန်း၍လာပါစေတည်းဘုံမာဇာဘံကိုလှူရန်ရခြင်းဒီဟုသောအကျိုးဆက်ကြောင့်ဘုရားတပည့်တော်မရဲ့ခြေရတိုင်း၌ဘုံမာဇာဘံကြီးမြေမှထွက်ပေါ်လာပါစေတည်းတဲ့သူကဒီဆုတောင်းသူရဲ့ဆုတောင်းကကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့သန္တရာဝတ်ကိုမှီနေတဲ့သဘောရှိပါတယ်နော်ဒီဆုတောင်းချက်ကပြည့်နိုင်မပြည့်နိုင်ဆိုတာကတော့အကြောင်းရှိပါတယ်နော်ဘယ်လိုအကြောင်းလဲလို့မေးရင်တော့ဒီအမျိုးကောင်းသမီးလေးကလဲသူမှဖြစ်တဲ့သီလစင်ကြယ်တယ်တရားတော်နိလဖြင့်ရှားခွင့်ရရှိတဲ့လူဘဝတ္ထုပြည့်စည်သူကလည်းဖြစ်နေတယ်လူရမ်းတဲ့အချိန်ခါမှာကြည်လင်းတဲ့စိတ်စေတနာကလည်းရှိတယ်ကံကံရဲ့အကျိုးကိုသက်ဝင်ယုံကြည်နေတဲ့တတ္တိနားလည်နေတဲ့ကာမတက္ကရာတမ္မာတိဋ္ဌိဉာဏ်ကလည်းရှိသွားရှိအလူကံပုဂ္ဂိုလ်ကြည့်လိုက်မှဆိုလို့ရှိရင်လည်းအလွန်သီလစင်ကြယ်နေတဲ့အထက်တန်းအကြဆုံးဖြစ်တဲ့အရှင်ပြည့်စေကဗုဒ္ဓဘုရားရှင်ဖြစ်နေတယ်။အင်္ဂါ၅ချက်စုံညီနေပါတယ်။အဲဒီလိုအင်္ဂါ၅ချက်စုံညီနေတဲ့ပုဂ္ဂိုလ်တွေရဲ့အလှူဒါနသည်တောင့်တသည့်အတန်ပြည့်စုံနိုင်ပါသလားလို့မေးရင်တော့ပြည့်စုံနိုင်တယ်ဆိုပြီးတော့မြတ်စွာဘုရားဟောထားပါတယ်နော်။တင်္စခောသီလဝတ္တောဝတ္တမိနောတုသီလတာဣဇတိဘေခဝေသီလဝတ္တောစေတောပဏိတိဝိသုဒ္ဓတဘိက္ခဝေจิตယံတို့တင်္စာကောထိုကဲ့သို့အကျိုးတရားကိုရရှိနိုင်ခြင်းဒီလည်းပဲသီလဝတ္တောသီလရှိတဲ့ပုဂ္ဂိုလ်ဟာအဟံငါပြတိဝရမိဟောတော်မူ၏ဒုသီလတသီလမရှိတဲ့ပုဂ္ဂိုလ်ဟာအဟံငါပြတိနောဝရမိဟောတော်မမူဒီလိုတောင်းတတဲ့အကျိုးတွေပြည့်စုံနိုင်တယ်ဆိုတာကလည်းငါဖျားသီလရှိတဲ့ပုဂ္ဂိုလ်အတွက်သာဟောပါတယ်သီလမရှိတဲ့ပုဂ္ဂိုလ်ကိုငါဖျားမဟောဘူးဒီလိုဆိုရင်ဒီနေ့တခါကြီးတွေဒီမကြီးတွေအလှရေးစက်လက်နဲ့မကွာနေထိုင်ကြတဲ့အမျိုးကောင်းသားတွေမျိုးကောင်းသမီးတွေဖြစ်ကြပါတယ်မိမိတို့ပြည့်စုံပြည့်တော်နေတဲ့အလှဒါနတစ်ခုကအလွန်အစင်တည်းမြင့်နေတဲ့အကျိုးတရားတွေကိုဖြစ်ပေါ်စေနိုင်တဲ့စွမ်းအားရှိအောင်သီလတွေစင်ကြယ်ဖို့မလိုဘူးလားလိုပါတယ်သိအရေးကြီးနော်ဘာဖြစ်လို့လဲဣဇတိဘေခွေသီလဝတ္တောစေတောပဏိတိဝိသုဒ္ဓတဘေခွေစေတယံတို့ဝိသုဒ္ဓတသီလစင်ကြယ်နေသည့်အတွက်ကြောင့်သီလဝတ္တောသီလရှိတဲ့ပုဂ္ဂိုလ်ဤစေတောပဏိတိစိတ်ရတောင်းတချက်ဟူသည်များသည့်ဣဇတိမကျွဧကံပြည့်စုံတတ်ပေ၏သီလစင်ကြယ်နေသည့်အတွက်ကြောင့်သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်တောင်းတချက်ဟူသည်များသည့်မကျွဧကံပြည့်စုံတတ်တယ်ဒီလိုဆိုရင်တခါကြီးတွေဒီမကြီးတွေမိမိတို့ရဲ့စိတ်တောင်းတချက်ကလေးတွေအလုံးပြည့်စုံခြင်းတယ်ဆိုလို့ရှိရင်သီလရှိဖို့မလိုဘူးလားစိတ်လိုအပ်တယ်နော်သီလတည်းဟူသောမြေပေါ်မှာယက်တည်ပြီးကြက်ချက်စိတ်ပြုလိုက်တဲ့ဒါနသိအစင်တမ်းမြတ်ခုကြည့်ပေါ့ဒီအမျိုးကောင်းသမီးလေးကသူဆူတောင်းတာကပန်းပေါက်ပေါက်900နဲ့ညီမျှနေတဲ့သား900ရပါလို့ဤဒီဆူတောင်းတယ်သူရဲ့ခြေလမ်းနဲ့မှမြေကြီးကနေပြီးတော့ဘုံမှာဂျပန်နဲ့ထွက်ပေါ်လာပါစေတည်းဒီဆူတောင်းဒီတော့သား900ရနိုင်တဲ့အမျိုးသမီးခြေလမ်းနဲ့ဘုံမှာဂျပန်နဲ့ထွက်ပေါ်လာနိုင်တဲ့အမျိုးသမီးလို့အတိမှားနေတဲ့သဘောကဘာလဲဝိဇ္ဇာဘာဖြစ်လို့လဲဒီခန္ဓာအင်္ဂါကုဏကပြောတဲ့အတိုင်းဒါလေးပါပြီးတယ်ပြီးစိုက်ကြည့်ပါယုတ်တရားအစုပုံနတ်တရားအစုပုံသာတွေ့နော်အဲ့ဒီယုတ်တရားတွေဖြစ်ပြီးတဲ့ချက်ချင်းပြတ်တယ်မဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးနောက်လည်းမရှိဘူးမရှိခြင်းနှစ်ခုရဲ့အလကောင်မှာယာယီအခိုက်အတန့်အဖြစ်ပေါ်လာတယ်ဘာဖြစ်လို့ဒီလိုပေါ်လာတယ်လို့မေးတော့ဒီယုတ်တရားဒီနတ်တရားတွေကိုဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုယ်တိုင်ကဖြစ်ပြီးပြည့်နေတဲ့အနိစ္စတရားဖြစ်ချင်းပြည့်ချင်းဖြင့်အနိစ္စခံရတဲ့ဒုက္ခတရားမပြည့်စည်ပဲအခြေခဲအခိုင်အမာနိတ္တရာအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေဖြစ်နေတယ်အကြောင်းတရားတွေကိုယ်တိုင်ကအနိစ္စဒုက္ခအနတ္တဖြစ်နေသည့်အတွက်အကျိုးရုပ်တွေနန္ဒီဟာလည်းအနိစ္စဒုက္ခအနတ္တပဲဖြစ်နေရတယ်ဒါဓမ္မတာပဲနော်အဲ့ဒီဖြစ်ပြီးပြည့်နေတဲ့ဒီယုတ်တရားဒီနန္တရားဒီပဲလို့သိမယ်အနိစ္စတရားအစုပုံဒုက္ခတရားအစုပုံအနတ္တတရားအစုပုံလို့သိမယ်ဆိုရင်ဒီအသိဒီမှန်တယ်ဒါပေမဲ့အမျိုးသမီးလို့သိမယ်အမျိုးသားလို့သိမယ်ဆိုရင်ဒီအသိဒီမှားလားမှန်လားမှားနေပြီနော်အဲ့ဒီအသိမှားမှုကအဝိဇ္ဇာအမျိုးသမီးလို့အတိမမှုကအဝိဇ္ဇာအဲ့ဒီအမျိုးသမီးဘဝကိုလှမ်းပြီးတွေ့တက်မဲ့နေတဲ့သဘောလေးကတဏှာစိတ်ကပ်ပြီးကျွဲနေတဲ့သဘောကဥပါဒ
ဒီအဝိဇ္ဇာတနာဥပါဒသုံးခုခြံရံပြီးတော့အရှင်ပြစ္ဆေကဗုဒ္ဓအားပန်းပေါက်ပေါက်လှူဒန်းခြင်းဆိုတဲ့ကုသိုလ်စေတနာသင်္ခါရတွေကိုပြုစုပြောထောင်လိုက်တယ်။သို့တော့ဒါသင်္ခါရနော်အဲ့ဒီသင်္ခါရတရားတွေကလည်းဖြစ်ပြီးပြည့်နေတဲ့အနိစ္စတရားပဲ။ဒါပေမဲ့လို့ဝိဘက်တရားတွေလို့စွန့်ရင်တတ်တည်တစုံတရားမထားခဲ့ပဲနဲ့ချုပ်ပြသွားတာတော့မဟုတ်ဘူး။နောက်တစ်ချိန်မှာသူမျှော်လင့်တောင်းတနေတဲ့အမျိုးသမီးဘဝကိုရရှိနိုင်တဲ့စွန့်ရင်ကမ္မတတ္တိကိုယုံနာအစဉ်မှာမြုပ်နှံပြီးမှချုပ်ပြသွားတယ်။အဲ့ဒီစွန့်ရင်ကမ္မတတ္တိလေးကကံပဲပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုပြီးတော့အကြောင်းတရား၅ခုစုံညီသွားတယ်။အဲ့ဒီအကြောင်းတရား၅ခုစုံညီလိုက်တဲ့အတွက်လူပြည်နတ်ပြည်ကျင်လေးလိုက်တော့နတ်ပြည်ရောက်လဲပြုံသူ့ရဲ့ခြေဘောအောက်ကဗြဟ္မာចាရီကအသင်ခံထားတယ်။နတ်ပြည်ရောက်လဲအသင်ခံထားတယ်လူပြည်ရောက်လဲအသင်ခံထားတယ်နောက်ဆုံးဗြဟ္မာဝရီမိဖုရားလက်ဖြစ်တယ်နော်။အဲ့ဒီမှာသူမျှော်လင့်တောင်းတတဲ့အတိုင်းသံဃာရလည်းရရှိပါတယ်။ဒီသံဃာရကပိစိကဗုဒ္ဓ900ဖြစ်သွားကြတယ်။အဲ့ဒီပုံစံဟာသန္တရာဆက်လက်ပတ်တဲ့ပုံစံလေးပဲအဝိဇ္ဇာတနာဥပါဒတက္ကရကံဒီကိုပြည့်စုံပြောထောင်လိုက်တဲ့အတွက်သံဃာရရရှိနေတဲ့အမျိုးသမီးဘဝတစ်ခုကိုသူရရှိသွားတယ်နော်အဲ့ဒီပုံစံအတိုင်းပဲယောဂီပုဂ္ဂိုလ်ကခုလက်ရှိမိမိရဲ့ယုတ်တိနန္ဒီကိုစနစ်တကျသိသိပြီးတဲ့အချိန်ကမှဒီယုတ်နန္ဒီဘာကြောင့်ဖြစ်တယ်ဆိုပြီးတော့အတိဘက်ကိုတာစုပြီးယုတ်တိနန္ဒီတစတစသိသိသွားရပါတယ်သိသိပုံညစ်စနစ်တွေကတော့လေးနည်းဘုရားဟောထားတယ်ခုအလေကောင်ကဖောက်ပြီးတော့အစကိုသွားတဲ့ညစ်စနစ်လေးတစ်ခုအရေးအမြတ်ကိုကြီးနေနဲ့ပြောမယ်နော်ဒီတော့လက်ရှိယုတ်တိနန္ဒီကိုသိသိပါသိသိပြီးတဲ့အချိန်ကမှဣဇဒဗိဒ္ဓအောင်မြင်မြင်သိသိပြီးလို့ရှိရင်တော့အနိကဆုံးပေါ့လေခုတရားမထိုင်ခင်လုံးမတရားမနာခင်လေးမှဖြစ်ပေါ်ခဲ့တဲ့အရိယာပုဂ္ဂိုလ်တစ်ခုရှိမယ်အဲ့ဒီအချိန်ကမှမိမိတို့မျောလင့်တောင်းတနေတဲ့သုတောင်းလေးတွေလည်းရှိခြင်းရှိပါအဲ့ဒီစိတ်အစဉ်လေးတွေအဲ့ဒီယုတ်တိနန္ဒီကိုပြန်သိသိကြည့်ပါအနိကဆုံးယုတ်နာမယ်အဲ့ဒီယုတ်နာကိုသိသိလို့အောင်မြင်မှုရရင်လို့ရှိရင်တော့မနေ့ကယုတ်နာတနေ့ကယုတ်နာလွန်ခဲ့တဲ့1လလောက်2လလောက်1နှစ်လောက်2နှစ်လောက်စသည်ဖြင့်အတိပ္ပယ်တန်ဆိုပြီးတော့ယုတ်တိနန္ဒီကိုတစတစသိသိသွားရပါတယ်အဲဒီလိုသိသိလေးကနေနောက်ဆုံးအမိဝမ်းတွင်ကလလရေးကြည်တိုင်အောင်ယုတ်တိနန္ဒီသိသိမိပြီဆိုရင်တော့ဒီယုတ်တိဒီနန္ဒီဒီဘယ်ကနေဖြစ်ပေါ်လာပါတယ်လို့သိကျင်တဲ့စိတ်နဲ့ဟိုဘက်ကိုလှမ်းပြီးတော့အသာလေးစိုက်ပြီးကြည့်ရတယ်ထိုချိန်ကမှလင်းအောင်ကြီးတွေကအကောင်နေတတ်ပါတယ်နော်အဲဒီလင်းအောင်ကြီးရဲ့ဇွတ်ရင်ဖြင့်အတိတ်မှာပြုစုပြုထောင်ခဲ့တဲ့ကံတွေကိုလှမ်းပြီးတော့တွေ့တတ်ပါတယ်မတွေ့ဘူးဆိုလို့ရှိရင်တော့ယုတ်တိနန္ဒီထက်ကထက်ကသိသိရပါတယ်နော်သိသိပြီးတော့တမာတိပြန်ထူထောင်ပြီးလင်းအောင်ကြီးဇွတ်ရင်အကောင်နေတဲ့အချိန်ခါမှာအတိတ်ဘက်ကိုတာဆူပြီးလှမ်းကြည့်လိုက်လို့ရှိရင်တော့ဒီကံကိုတွေ့တတ်တယ်ဘယ်လိုတွေ့သလဲဒီပိုင်းလေးမှာတော့အခုရင်းကျုပ်ပွဲနဲ့လည်းဆုံးနေတဲ့အတွက်နော်ယောဂီပုဂ္ဂိုလ်တို့ရဲ့အတွေ့အကြုံလေးဘုန်းကြီးနည်းနည်းပြောကြပါမယ်ထိုယောဂီကအခုလိုအတိတ်ဘက်ကိုတာဆူပြီးလမ်းပြီးယုတ်တိနဲ့သိသိလိုက်တဲ့အချိန်ခါမှာညာတော့အဖြစ်တော့အတိတ်ဘဝတေဂဏိကလမရဏတဏဇောသောကံဒီဆက်ဆက်အချိန်လေးကိုသွားပြီးတော့ယုတ်တိနဲ့သိသိမိရတာဖြစ်တတ်ပါတယ်တေဂဏိပုံလေးပေါ့လေသမုဒ္ဒိသစ္စာဘက်ကပြောရင်တော့တေဂဏိပုံလေးသွားတွေ့တတ်တယ်တွေ့တတ်ပြီဆိုလို့ရှိရင်အဲ့ဒီပုံမှာတလေးပါဆက်လိုက်အလုံးအမှုံဖြစ်တယ်အမှုံလေးတက်ခွဲရတယ်နော်သောဌာန52ခုဓာတ်ရုပ်တည်လက်လက်ဓာတ်ခွဲပြီးဟရိယဝတ္ထုကိုမိအောင်ဆက်လက်သိသိရတယ်။အဲဒီဟရိယဝတ္ထုရောကိုဆက်လက်သိသိလို့အောင်မြင်မှုရပြီဆိုလို့ရှိရင်တော့ဟရိယဝတ္ထုကိုမိတွဲပြီးဖြစ်ပေါ်နေတဲ့ဘဝေမနောအကြည့်ကိုဆက်လက်သိသိရတယ်။အဲဒီလိုသိသိလိုက်တဲ့အချိန်ကမှဒီဘဝေမနောအကြည့်ကိုသိသိလို့ရပြီဆိုရင်တော့ဒီဘဝေမနောအကြည့်ကိုရှေ့တော့နောက်ဆုတ်ပြီးကြည့်ရတယ်။ကြည့်လိုက်တဲ့အချိန်ကမှဒီဘဝေမနောအကြည့်မှာအကျိုးပေးမဲ့ကံရဲ့စွန့်ရင်တတ္တိကြောင့်ကံကမ္မနမိတ်ဂတိနမိတ်ခေါ်တဲ့နမိတ်၃မျိုးတစ်မျိုးမျိုးထင်နေတတ်ပါတယ်အကျိုးပေးမဲ့ကံရစွန့်ရင်ပဲအဲဒီတော့အဲ့ဒီစွန့်ရင်တတ္တိလေးကြောင့်ဒီနမိတ်တွေထင်နေတဲ့အခါမှာဒီနမိတ်ကိုဒီနမိတ်တွေဟာဘွေမနောကြီးမှာလာပြီးထင်နေတတ်တယ်အဲ့ဒီဘွေမနောကြီးကိုမိအောင်ရှုတတ်တဲ့ယောဂီကဒီနမိတ်ကိုလှမ်းပြီးကြည့်လိုက်မယ်ဆိုလို့ရှိရင်လွယ်လွယ်ကူကူနဲ့မြင်တတ်ပါတယ်ယောဂီတူကတော့သူကရေရီတော်တဆူပဲဆိုကြပါစို့နော်ရေရီတော်တဆူမှာစီမီတွေလှူနေတဲ့အာယုံသေဂဏိကလမှာထင်နေပြီနော်အဲဒီတော့တေဂဏိကလမှာဇီတော်မှာစီမီလှူနေတဲ့အာယုံထင်လိုက်တဲ့အချိန်ခါကျတော့အဲ့ဒီလှူနေတဲ့ပုဂ္ဂိုလ်ကဘယ်လောက်များတယ်လို့မေးလိုက်ရင်တော့တော်တော်လေးများနေတယ်။များနေတဲ့အချိန်ခါကျတော့ဘာလို့ရသလဲဘယ်ပုဂ္ဂိုလ်ကမိမိလဲလို့သိကြည့်ရင်ပေါ့နော်။အဲ့ဒီပုဂ္ဂိုလ်တွေကိုတယောက်ပြီးတယောက်ဖမ်းပြီးတော့တလေးပါးစိုက်ရတယ်။စိုက်ပြီးတော့ရုပ်တည်သိသိနာနေဆက်လက်သိသိရတယ်။သိသိလိုက်တဲ့အချိန်ကမှမိမိရှုလိုက်တဲ့ပုဂ္ဂိုလ်ကမိမိမဟုတ်ခဲ့ဘူးဆိုရင်ပေါ့အဲ့ဒီယုံနာနဲ့မိမိယုံနာဘာမှဆက်ဆက်မှုမရှိဘူး။အကယ်၍အဲ့ဒီလိုတလေးပါးဆက်ပြီးရုပ်တည်နာနေသိသိလိုက်တဲ့အချိန်ကမှလူနေတဲ့ပုဂ္ဂိုလ်တွေကတရားယောဂမိမိဖြစ်ခဲ့မယ်ဆိုရင်အဲ့လှူတဲ့ပုဂ္ဂိုလ်ရဲ့ယုံနာတန်တန်အစဉ်နဲ့မိမိရဲ့ယုံနာတန်တန်အစဉ်ဒီအချီကျိုးလေးတစ်ချောင်းကိုတွေ့တန်းထားတဲ့ပုံစံအနေအထားအဖြစ်နော်ဖြစ်ပြနဲ့လာနေတဲ့အစဉ်တန်းဟန်တရားနဲ့ဖြစ်နေတစ်ဆက်ဆက်ဖြစ်နေတတ်တယ်အဲ့ဒီချိန်ကမှဒါမိမိပဲဆိုတာကိုလွယ်လွယ်ကူကူနဲ့သိနိုင်ပါတယ်အဲ့တော့ယောဂီပုဂ္ဂိုလ်ကအဲ့ဒီစနစ်နဲ့လှမ်းပြီးကြားပွေလိုက်တဲ့အချိန်ကမှမိမိရဲ့ယုံနာတန်တန်အစဉ်ကိုတော့တွေ့ပြီ
တွေ့လိုက်တဲ့အချိန်ကမှသူ့ကိုတဆင့်တက်ပြီးတော့မလုပ်ရတယ်အဲ့ဒီလူတန်းနေတဲ့ပုံမှာဓာလေးပါစိုက်ပြီးတော့လူတန်းနေတဲ့အချိန်ကမှဖြစ်ပေါ်ခဲ့တဲ့ဘဝင်မနောကြီးကိုအာယုံယူပြီးတော့အဲ့ဒီဘဝင်မနောကြီးကိုရှေ့တိုးနောက်ဆုတ်ကြည့်လိုက်တဲ့အချိန်ကမှဘာစုတွေတောင်းနေတယ်လဲဘာစိတ်အစဉ်ဖြစ်နေတယ်လဲအဲ့ဒါကိုတေချာရှာလိုက်တဲ့အချိန်ခါမှာသူကဘာတွေ့တယ်လဲဒီမိလူနေတဲ့အချိန်ခါမှာမလန်းမကမှအမျိုးကောင်းသမီးတူရှိပါတယ်ပြီးစပတ်နဲ့တော်တော်လေးခန့်ခန့်ညာညာဖြစ်တယ်သူကကြီးလက်တော်သူဖြစ်နေတယ်ကြီးလက်တော်သူဖြစ်နေတဲ့အတွက်ကြောင့်ဒီလိုခန့်ခန့်ညာညာနဲ့မြို့ကြီးတီကဲ့သို့ပြီးစပတ်ကြီးနဲ့ခန့်ခန့်ညာညာအမျိုးကောင်းသမီးဘဝကိုတွေ့တာတဲ့စိတ်ကလေးကထိုချိန်ခါမှာမသိမသာဖြစ်သွားတယ်ဒီလိုအမျိုးသမီးလိုတင့်တယ်တဲ့ကျက်တည်းရဲ့မင်္ဂလာရှိတဲ့အမျိုးကောင်းသမီးတူဖြစ်ခရရင်ကောင်းမှာပဲဆိုတဲ့ဒီစိတ်ချဖြင့်ဘုရားကိုရှင်မိပူဇော်မိတယ်နော်ပြီးစပတ်နဲ့ကျက်တည်းမင်္ဂလာရှိတဲ့အမျိုးကောင်းသမီးလိုအတိမှားနေတဲ့သဘောကအဝိဇ္ဇာထိုကဲ့သို့သောအမျိုးသမီးဘဝကိုလှမ်းပြီးတွေ့တာတက်မဲ့တဲ့သဘောလေးကတဏှာစိတ်ကပ်ပြီးဆွဲနေတဲ့သဘောကဥပါဒံဒီအဝိဇ္ဇာတဏှာဥပါဒံသုံးခုခြံရံပြီးတော့ဒီတော်အရှင်မိပူဇော်ခြင်းဆိုတဲ့ကုသိုလ်စေတနာသင်္ခါရတွေကိုပြုစုပြောထောင်လိုက်တယ်အဲ့ဒီသင်္ခါရတရားတွေကလည်းသူကအနိစ္စတရားတွေဖြစ်ပြီးတာနဲ့ပြတ်သွားတယ်ဖြစ်ပြီးပြတ်သွားတဲ့အချိန်ကမှယုံနာတဏ္ဍအစဉ်မှာနောက်တစ်ချိန်သူမျောလင့်တောင့်တနေတဲ့အမျိုးသမီးဘဝကိုဖြစ်စေနိုင်တဲ့စွန့်ရင်ကမ္မတတ္တိလေးမြုပ်နှံပြီးမှချုပ်ပြတ်သွားတယ်အဲ့ဒီစွန့်ရင်ကမ္မတတ္တိလေးကကံပေါင်းလိုက်မယ်ဆိုတော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံပေါင်းလိုက်တော့အကြောင်းတရားဘယ်နှခုလဲ၅ခုအကြောင်းတရား၅ခုစုံကြည်သွားတဲ့အချိန်ကမှဒီကမ္မတတ္တိကိုရှာဖွေတွေ့ရှိပြီဆိုလို့ရှိရင်ပရိသန္တိကလရေကြီးမှာတည်ရှိနေတဲ့ယုတ်ဒီနန္ဒီကိုတစ်ဖန်ပြန်သိသိရတယ်ဒီကမ္မတတ္တိကိုတစ်ဖန်ပြန်သိသိရတယ်ကမ္မတတ္တိကိုကြည့်လိုက်ဒီဘက်ကယုတ်ဒီနန္ဒီကိုကြည့်လိုက်အဲဒီလိုခောက်တုတ်ကောပြန်ကြည့်လိုက်တဲ့အခါဒီကမ္မတတ္တိလေးကြောင့်ဖြစ်ရင်လည်းဖြစ်တယ်ယောဂီကဟုတ်တိုင်းမှဆိုသိဘယ်လိုကြောင့်သိနိုင်တယ်လဲလို့မေးရင်ဒီပြစ္ဆုတ်ပံမှာဥစ္စာတို့ယုတ်ဒီသိသိတဲ့အပိုင်းလေးမှာစိတ်ကြောင့်ဖြစ်တဲ့ယုတ်ဥဒ္ဒကြောင့်ဖြစ်တဲ့ယုတ်အာရကြောင့်ဖြစ်တဲ့ယုတ်ကံကြောင့်ဖြစ်တဲ့ယုတ်ဆိုပြီး၄မျိုးသောယုတ်တွေကိုသိသိရတယ်အဲဒီလိုသိသိတဲ့အပိုင်းမှာဦးဇင်းတို့ဟရိယဝတ္ထုကိုမိတွေ့ပြီးဖြစ်ပေါ်နေတဲ့စိတ်တိုင်းဒီစိတ္တရုပ်ကိုဖြစ်စေနိုင်တဲ့ဆွမ်းအားရှိဝိမနောကြီးကိုမိအောင်ဖမ်းပြီးတော့ဟရိယဝတ္ထုကိုမိတွေ့ပြီးဖြစ်ပေါ်နေတဲ့စိတ်ကိုပထမသိသိရတယ်မထင်ရှားရင်တော့လက်ညှိုးလေးတစ်ချောင်းကွေးလင့်ဆက်နဲ့ပြုလုပ်ကြည့်ပါစိတ်ကဘဝိမနောကြီးမှာစိုက်တာပါလက်ညှိုးလေးကွေးလင့်ဆက်နဲ့လုပ်နေခဲ့မယ်ဆိုလို့ရှိရင်တော့အဲ့ဒီကွေးခြင်းဆန့်ကျင်တဲ့စိတ်ကြောင့်စိတ္တရုပ်တွေဒီကုလုံးပြန့်နှံ့နေတာကိုသဘောပေါက်စိတ်ကအကြောင်းတရားစိတ္တရုပ်တွေကအကျိုးတရားစိတ်ကြောင့်စိတ္တရုပ်တွေဒီကုလုံးပြန့်နှံ့နေသလိုအတိတ်ကကမ္မတတ္တိကြောင့်ကာမဇရုပ်တွေဒီကုလုံးဖြစ်သလားမဖြစ်ဘူးလားယောဂီပုဂ္ဂိုလ်ကထိုချင်းကမှကျင်းဖန်များစွာထက်ကရှုကြည့်ရပါတယ်အဲဒီလိုတက်ကရှုကြည့်လိုက်လို့ရှိရင်တော့ဒီကံကြောင့်ဖြစ်ပြီဆိုတာဟုတ်တိုင်းမှဆိုသိတဲ့အခါဘာလို့ ရလဲအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏အဝိဇ္ဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားစသည်ဖြင့်ဒီလိုအကြောင်းအကျိုးသိသိရပါတယ်အဲဒီလိုအကြောင်းအကျိုးသိသိတာဒီလောက်နဲ့လုံလောက်ပလားဆိုတော့မဟုတ်ပါဘူးနော်အဒီဒေဘိပစ္စယဇေဝပစ္စယသမုပ္ပါဒဓမ္မာစအနာဂတိဘိဧတရဟိဘိပစ္စယဇေဝပစ္စယသမုပ္ပါဒဓမ္မာစအတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပစ္စုပန်ကြည့်လေအကြောင်းတရားနဲ့အကျိုးတရားအနာဂတ်ကြည့်လေအကြောင်းတရားနဲ့အကျိုးတရားပဲလို့ဒီလိုသိအောင်ဆက်လက်သိသိရပါတယ်အဲဒီလိုအတိတ်နာကပစ္စုပန်ကာလသုံးပါးလုံးမှာအကြောင်းတရားအကျိုးတရားတွေကိုစနစ်တကျသိသိတတ်ပြီးဆိုတော့မှထိုယောဂီပုဂ္ဂိုလ်ကအကြောင်းတရားနဲ့တကွတရုပ်နန္ဒီရဲ့ဖြစ်ပြီးပြတဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှိရတယ်ပြင်းချင်းသဘောဖြင့်အမြဲမပြတ်နှင်းပါနှိမ့်ဆက်ခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှိရတယ်မပြည့်စည်ပဲအခြေခဲအခိုင်အမာနှစ်သာရအဖြစ်ကြည်တဲ့အတ္တမရှိတဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တလို့ရှိရတယ်ဉာဏ်ခါအဲ့ဒီအခါမှာအကွက်ဝင်လာပါတယ်နော်အဲ့ဒီ32ခုဓာတ်တို့ရဲ့ယွန်ရှာဆက်စုပ်ကတဘောကိုအာယုံယူပြီးတော့လည်းအတုပလို့ရှိရတယ်အပြင်ပရိဒအလောင်းကောင်တစ်ခုပေါ့မြင်ပြီဆိုလို့ရှိရင်ထိုအလောင်းကောင်ရဲ့ယွန်ရှာဆက်စုပ်ပဲအတုပတဘောကိုကြည့်ပြီးအတုပလို့ရှိရတယ်အလားတူပဲငါလည်းဒီလိုပဲသိရလိမ့်မယ်လို့မိမိရဲ့သိနေတဲ့ပုံကိုလည်းဉာဏ်နဲ့ကတ်ဆောင်ကြည့်ပြီးတော့အတုပလို့ရှိရတယ်ဒါကတော့သိအတုပလို့ခေါ်ပါတယ်အဲဒီလိုဣဇဒတလည်းဗိဒတလည်းအတုပရှုလို့အောင်မြင်မှုရပြီဆိုလို့ရှိရင်တော့အသက်ရှင်နေတဲ့တရားပုဂ္ဂိုလ်တွေကိုလည်းလှမ်းပြီးတော့တယောက်ပြီးတယောက်ရှုကြည့်ပါဉာဏ်ကထက်လာပြီဆိုလို့ရှိရင်အတုပအချင်းရတယ်အလုံးသင်လာလိုက်အဲဒီလိုဒီအတုပကတော့သိအတုပနောက်တစ်ခုရှင်အတုပကတော့မိမိရဲ့မန္တမတိရှိနေတဲ့32ခုဓာတ်သရဘတန္တမတိရှိတဲ့32ခုဓာတ်အဲဒီ32ခုဓာတ်တို့ရဲ့ယွန်ရှာဆက်စုပ်ပဲတပတ်ကိုအာယုံယူပြီးတော့လည်းအတုပလို့ရှုရပါတယ်အဲဒီအစဉ်အထိစနစ်တကျဝိပဿနာရှုတတ်ပြီဆိုရင်တော့ဒီနေ့ဟောနေတဲ့သုမေတ္တာထေရီမာလေးဟောနေတဲ့တရားတွေကိုတော်တော်လေးတော့သဘောပေါက်လိမ့်မယ်လို့ဘုန်းကြီးယူဆပါတယ်နော်ကဲ
ဒီသူမေရာကဘယ်လိုဖြစ်လာတယ်သူကနံပါတ်1သီလရှိတဲ့ပုဂ္ဂိုလ်နံပါတ်2စံကြဲတဲ့တရားစကားတွေကိုဟောကြားတတ်တဲ့ပုဂ္ဂိုလ်နံပါတ်3ဘုရားရှင်ရဲ့တရားတွေကိုသင်သိကျင့်သိဆိုတဲ့အသည့်2မျိုးဖြင့်စနစ်တကျသိထားပြီးတယ်ဝိပဿနာနယ်ရောက်နေနော်နံပါတ်3ကတော့ဘုရားရှင်ရဲ့သာသနာတော်မှာယဉ်ကျေးအောင်မိမိရဲ့စိတ်ကိုဆုံးမထားပြီးဖြစ်တယ်သမထဝိပဿနာတည်းဖြင့်မိမိရဲ့စိတ်တွေကိုယဉ်ကျေးအောင်ဆုံးမထားပြီးဖြစ်နေပြီအဲ့ဒီပုဂ္ဂိုလ်ကဒီနေ့ကျတော့မိဘတွေထမ်းချင်းကပြီးတော့သူကဘာပြောလဲမိဘတွေကသူ့ကိုဟိုဝရဏဝတ္တိမြို့မှာရှိနေတဲ့ဝရဏဝတ္တိဘုရင်နဲ့သူ့ကိုလက်ထပ်ပေးဖို့ရန်အတွက်မိဘတွေကစိတ်စာကြောင်းလန်းထားပါတယ်အနိကရတ္တလို့ခေါ်ပါတယ်ဒီဘုရင်ရဲ့နာမည်ကသို့တော်ဒီဘုရင်လေးဟာမြတ်သောအဖြစ်တော့ခုခေတ်စော်ဘွားတွေအဆင့်လောက်လို့ယူဆရပါတယ်လက်အောက်ခံဘုရင်လေးတွေပဲနော်အဲ့တော့အဲ့ဒီအနိကရတ္တမင်းကိုသူကလက်ထပ်ဖို့ရန်အတွက်မိဘတွေကလည်းသဘောတူထားပြီးဖြစ်တယ်အဲ့ဒီသဘောတူတဲ့သတင်းကိုမိဘတွေကလည်းနားချတယ်နားချတဲ့အချိန်ခါမှာမိဘတွေထန်ချင်းကပ်ပြီးတော့သူကတရားဟောတာပါနော်သူဟောမယ့်တရားလေးကဘာလဲဆိုတော့မိဘနှစ်ပါးတို့တဲ့ကျွန်တော်မှဟာနိဗ္ဗာန်တရားတော်မှားတာနှင့်မွေ့လျော်ပြောပိုက်သိဆိုင်ပါတယ်သန္တရာဝဆင်းရဲဒုက္ခအလုံးတို့ရဲ့နော်ကိုယ်ဆုံးရာဖြစ်တဲ့ဒီနိဗ္ဗာန်တရားတော်ကြီးကိုယ်သာလည်းသူကနှိမ့်ဆိုင်နေတယ်ဣဇဒဗေဒ32ပုံအတွင်းမှာတည်ရှိနေတဲ့ယုတ်နံဓမ္မယုတ်တရားနန္တရားအကြောင်းတရားအကျိုးတရားလို့ခေါ်ဆိုအပ်တဲ့ဒီသင်္ခါရတရားမှန်သမျှသည်နတ်ပြည်နတ်လောကဗြဟ္မပြည်ဗြဟ္မလောကမှာဖြစ်နေတဲ့သင်္ခါရတရားပဲဖြစ်ခြင်းဖြစ်ပါစေအတ္တတတဘယ်တော့မှခံရမှုမရှိပါဘူး။ဘာကြောင့်လဲ။ဒီတော့ဝိပဿနာရှုတဲ့ပုဂ္ဂိုလ်ကဥစ္စံတို့ဘုရားရှင်မဟာသတိပရဏသုတ်တံမှာဟောထားတဲ့အတိုင်းဣတိဣဇဒံဝါကာယေကာယ ानु ပါတိဝိဟရတိဗိဒ္ဓဝါကာယေကာယ ानु ပါတိဝိဟရတိဣဇဒဗိဒ္ဓဝါကာယေကာယ ानु ပါတိဝိဟရတိစသည်ဖြင့်သတိပဋ္ဌာန်ကျင့်စဉ်တိုင်းမှာဘုရားရှင်ကဣဇဒဗိဒ္ဓနတနာလုံးမှာကာယဝေဒနာစိတ်ဓမ္မအမိယနေတဲ့ယုတ်တရားနန္တရားတွေကိုယဉ်ပါများစွာထက်ခါရှုပွားသုံးသပ်ဖို့ရန်ညွှန်ကြားထားတယ်။အဲ့ဒီညွှန်ကြားချက်နဲ့အညီပဲယောဂီပုဂ္ဂိုလ်ကမိမိဣဇဒမှာတည်ရှိတဲ့ယုတ်တရားနန္တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်းတင်ပြီးတော့ဝိပဿနာရှုတယ်။အပြင်32ပုံအတွင်းမှာတည်ရှိနေတဲ့ယုတ်တရားနန္တရားတွေကိုလည်းတစ်ဖန်ပြန်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်းတင်ပြီးတော့ရှုရပါတယ်။အဲဒီလိုရှုလိုက်တဲ့အပိုင်းမှာယောဂီပုဂ္ဂိုလ်ကပထမတော့နိမိကကစရှုရပါတယ်။အနည်းကိုရှုရကနေတဖြည်းဖြည်းဉာဏ်ကိုရင့်ကျက်အောင်စေလွတ်ပြီးကြည့်လိုက်တဲ့အချိန်ခါမှာတဖြည်းဖြည်းဒဇတိုးချဲ့လိုက်တဲ့အခါ32ပုံခြုံမိပြီ။အဲဒီလို32ပုံကိုခြုံမိငုံမိတဲ့အချိန်ခါကျတော့မှ32ပုံအတွင်းမှာတည်ရှိနေတဲ့ဒီယုတ်တရားနန္တရားဒီအကြောင်းတရားဒီအကျိုးတရားတို့ရဲ့ဖြစ်ပြီးပြတာကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုရတယ်။ပြချင်းပြီးအနိစ္စခံရတဲ့သဘောတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုရတယ်။မပြည့်စည်ပဲအခြေခဲအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုရတယ်။အဲဒီလိုအနိစ္စဒုက္ခအနတ္တလို့ရှုလိုက်တဲ့အချိန်ခါမှာဒီသင်္ခါရတရားတွေအတွင်းမှာခိုင်ခန့်နေတဲ့မြင့်မြတ်နေတဲ့တရားတစ်ခုမှမရှိဘူး။ဒီယုတ်တရားဒီနတ်တရားဒီအကြောင်းတရားဒီအကျိုးတရားကလွဲ၍30ပုံအတွင်းမှာလည်းအခြားသီးသန့်အဖြစ်တည်ရှိနေတဲ့ဓမ္မသဘာဝဆိုတာရှားလို့မတွေ့ဘူး။ရှားဖွေတွေ့ရှိနေတဲ့ဒီယုတ်တရားဒီနတ်တရားဒီအကြောင်းတရားဒီအကျိုးတရားတွေကလည်းအာကလုံးဟာဖြစ်ပြီးပြည့်နေတဲ့အနိစ္စတရားတွေပဲခိုင်မြဲတဲ့တရားတစ်ခုမှမရှိဘူးသူကမြင်နေတယ်။အဲ့ဒီမြင်နေတဲ့အတွက်ကြောင့်လူမှာဖြစ်နေတဲ့သင်္ခါရတရားကိုမဆိုထားပြီးနတ်တွေမြမာတွေမှာတည်ရှိနေတဲ့သင်္ခါရတရားတွေတော့မှလည်းပဲမြဲတဲ့သဘောဆိုတာတခုမှမရှိပါဘူးခိုင်ခန့်တဲ့သဘောဆိုတာတခုမှမရှိပါဘူးကာမဂုဏ်တွေဟာအချင်းကြီးတာဖြစ်ပါတယ်ကာမဂုဏ်တွေဟာအပ္ပတာဒဘာယာဘွယ်လေးကနည်းနည်းပဲရှိတယ်သင်္နှုံသွားအပေါ်မှာရရည်စက်ကလေးတစ်ခုတင်လိုက်သွားပြီးရက်ကြည့်မယ်ဆိုလို့ရှိရင်ပြားရည်ရဲ့အရသာလေးကနည်းနည်းပဲရှားမှာဒုက္ခရောက်သွားမှာကများများအဲ့ဒီအတိုင်းပဲကာမဂုဏ်တွေဟာတာယာဝဲကနည်းနည်းလေးပဲရှိပါတယ်ပင်ပန်းဆင်းရဲမှုတွေကသာများနေတယ်ဘဟုဝိဃာတပိဿုဗ္ဗမလည်းပင်ပန်းဆင်းရဲရတယ်ကာမဂုဏ်ကိုအကြောင်းပြုပြီးတော့လည်းပိဿုဗ္ဗမပင်ပန်းဆင်းရဲရတယ်နောက်အနာဂတ်မှာလည်းဒီကာမဂုဏ်တွေကိုအကြောင်းပြုပြီးတော့ပင်ပန်းဆင်းရဲကြမှာဖြစ်ပါတယ်ဘာဖြစ်လို့ကာမဂုဏ်ကိုအကြောင်းပြုပြီးတော့နောက်အနာဂတ်မှာဆင်းရဲရမှာလဲမြတ်သောအဖြစ်တရားတွေမှာကာမဂုဏ်ကိုအကြောင်းပြုပြီးဒုစရိုက်တွေလွန်ကျူးတာလည်းရှိတယ်။ကာမဂုဏ်ကိုအကြောင်းပြုပြီးဒုစရိုက်တွေလွန်ကျူးခဲ့မယ်ဆိုလို့ရှိရင်လည်းဒီဒုစရိုက်တရားတွေကအပယ်လေးပုံကိုရောက်အောင်ပို့ဆောင်ပေးမယ်။ကာမဂုဏ်ကိုဒုစရိုက်တွေလွန်ကျူးပြီးတော့ရှာဖွေရတဲ့အတွက်ကြောင့်လည်းပိဿုဗ္ဗမဆင်းရဲတယ်။ဒုစရိုက်တွေကိုလွန်ကျူးခဲ့တဲ့အတွက်ကြောင့်နောက်အနာဂတ်ကာလမှာလည်းအပယ်လေးပုံမှာဆင်းရဲကြမယ်။တစ်ချက်
ဒီကာမဂုဏ်တွေအပေါ်မှာနှစ်သက်တရားမှုဖြင့်ရပနှောင်ဖွဲ့ပြီးတည်နေတဲ့အချိန်ခါမျိုးမှာပြုံးကနေဘဝတစ်ခုကိုအဆုံးသတ်ခဲ့ရင်ဘာဖြစ်မလဲသတ္တမိစေသမယေကာလံကရိယဌာနမေတ္တာဝိဇ္ဇတိယံတွင်နာဂတိနအညတရံဂတိကိစေယနိရိယဝါတရိသနာယောနိဝတတ္တမိသမယေထိုကဲ့သို့သောနှစ်သက်တရားမှုဖြင့်ရပနှောင်ဖွဲ့ရတည်နေသည့်ထိုချိန်ခါမျိုး၌စေကာလံကရိယအကရွေမြတ်တည်သွား냐ဧဝံတတိဤသို့တည်သွားခဲ့သည်ရှိသောနိရိယဝါငရဲမူလီဖြစ်သောတတိသန္တာယောနိဝါတတိသမူလီဖြစ်သောဒွေနံဂတိနနှမျိုးသောဂတိတို့အတွင်ယံအညတရံဂတိအကျင့်အမမထတဘာဘသောဂတိတို့ကိစေယလာရောက်လျာဤဣဒံဌာနဤငရဲတတိသံဟုခေါ်ဆိုအပ်သောနှမျိုးသောဂတိတို့တွင်တမျိုးမျိုးသောဂတိတို့လာရောက်ရာခြင်းဟုခေါ်ဆိုအပ်သောဤအကြောင်းရာမျိုးသည်ဝိဇ္ဇတိသင်္ချာဧကံရှိသည့်အမှန်သာတည်းဒီကာမဂုဏ်တွေကိုခံစားလို့နှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေသည့်ထိုအချိန်ကမျိုး၌အကရွေမြတ်တည်တော်ခဲ့မယ်ဆိုရင်ငရဲနဲ့တိရစ္ဆာန်နှမျိုးတစ်မျိုးမျိုးသောဘုံဘဝသို့ရောက်မယ်ဆိုတဲ့ဒီအကြောင်းတရားဒီသင်္ချာဧကံရှိနေတယ်ရောက်ခဲ့မယ်ဆိုလို့ရှိရင်လည်းပင်မမှုရှင်းမှုမဖြစ်ဘူးလားဖြစ်တယ်ဒါဖြင့်ဒီကကြီးတွေဒီမကြီးတွေစဉ်းစားကြည့်ကြနော်ဒီကာမဂုဏ်ကိုနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်လေးတွေကိုမိမိတို့ရဲ့ယုံနာတဏ္ဍအစဉ်မှာရှိတဲ့တရားမရှိတယ်မို့လားမရှိနိုင်ဘူးဒါကိုသူကပြောနေနော်ဒါကြောင့်ကာမဂုဏ်တွေဟာပြစ္ဆုတ်ပံသံဃာနှစ်ပြားမှာအမတန်ပင်မဆင်းရဲဖို့ရန်အတွက်အကြောင်းတရားတွေဖြစ်ပါတယ်နော်နောက်တစ်ခုကာမဂုဏ်တွေဟာခက်ဆက်တဲ့သဘောရှိပါတယ်နော်ကာမဂုဏ်တွေဟာဘယ်လိုခက်ဆက်တယ်လဲလို့မေးလို့ရှိရင်တော့အလိုမရှိအပ်တဲ့တရားတွေသာဖြစ်တယ်ဘုရားဇာတိတော်ရတတော်ကောင်းတို့ရဲ့မျက်စိဘက်ကကြည့်ရင်ဒီကာမဂုဏ်တွေကတရားဝတ္ထုကိုသံဃာဝဆင်းရဲဒုက္ခမှမလွတ်အောင်နှောင်ပွဲထားနိုင်တဲ့စွန့်ရင်တတ်တည်ရှိနေခြင်းကြောင့်ဘုရားဆရာရှိတော်အရိယာတော်ကောင်းတို့ကတော့ဒီကာမဂုဏ်ကိုဘယ်တော့မှအလိုမရှိဘူးနော်နောက်တစ်ခုကာမဂုဏ်တွေဒီလင်းမြန်သောအစိတ်ရှိတဲ့မူပွေးမွေဟောင်းနဲ့လည်းသိတူတယ်ဘာကြောင့်လဲကာမဂုဏ်ကိုအကြောင်းပြုပြီးတော့ဘေးဒုက္ခတွေကအမျိုးမျိုးဆက်ရောက်နိုင်တယ်အဲ့ဒီဆက်ရောက်လာပြီဆိုလို့ရှိရင်တရားတယောက်မှအမတန်ပြင်းထန်နေတဲ့ဆင်းရဲဒုက္ခအမျိုးမျိုးဆက်ရောက်ရတယ်ဒါကြောင့်ကာမဂုဏ်တွေဟာအစိတ်ပြင်းထန်နေတဲ့မွေးပွေးမွေးဟောင်းနဲ့လည်းတူတယ်လူမိုက်ဒေသာလျက်ဒီကာမဂုဏ်မှာမျိုးမတတ်ဆွဲလန်းပြီးတော့မေ့မျောနေတာပါလူလိမ္မာပညာရှိတော်ကောင်းတွေကတော့ဒီကာမဂုဏ်တွေကိုစွန့်လွတ်ပြီးတော့ကာမဂုဏ်မှထွတ်မြောက်ရာဖြစ်တဲ့နိဗ္ဗာန်သို့ရောက်အောင်လာကျင့်ကြံကြုတ်ကိုပွားများအထောက်တော်မူကြပါတယ်ဒီအကယ်၍လူမိုက်တွေဟာဒီကာမဂုဏ်ကိုမျိုးမတတ်ဆွဲလန်းပြီးနေကြမယ်ဆိုလို့ရှိရင်လေလေးညင်သန္တရာရှင်မြင့်စွာသောအချိန်ကာလပတ်လုံးဒီကာမဂုဏ်တွေကဒီတရားကိုငရဲသို့ရောက်အောင်ပို့ဆောင်ပြီးပြစ်ချလိုက်မယ်ပြစ်ချလိုက်တဲ့အချိန်ကာမဒီတရားဟာငရဲမှာဆင်းရဲဒုက္ခအမျိုးမျိုးတွေဖြင့်အမြဲမပြတ်ညှဉ်းပန်းနှိပ်စက်ပြီးတော့ခံရပါလိမ့်မယ်ကာမဂုဏ်ကိုအကြောင်းပြုပြီးသူစိတ်လွန်ကျူးတာလည်းရှိတယ်ကာမဂုဏ်ကိုအကြောင်းပြုပြီးနှိမ့်တဲ့တရားမှုတွေလောဘတွေဒေါသတွေမောဟတွေဖြစ်နေတာလည်းရှိတယ်အဲ့ဒီလောဘဒေါသမောဟတရားတွေကသရဝတေကိုအပေရောက်အောင်ပြစ်ချပြီးတော့ဒီအပေဘုံမှာဆင်းရဲဒုက္ခအမျိုးမျိုးဖြင့်ညှဉ်းပန်းနှိပ်စက်ပေးလိမ့်မယ်။ဘာကြောင့်ဒီလိုညှဉ်းပန်းနှိပ်စက်မှုတွေခံရတယ်လို့လှမ်းကြည့်လိုက်တဲ့အချိန်ခါမှာဒီကာမဂုဏ်တွေကိုအခြေခံနေပါတယ်။ကာမဂုဏ်ဆိုတာကတော့တက်ရှိတဲ့ပဲကာမဝတ္ထုအစွတ်စွတ်တွေပဲ။လိုချင်စရာနှစ်တဲ့မြတ်တို့ဘွယ်ရာတွေကိုကာမဂုဏ်လို့ခေါ်ပါတယ်နော်။ပြီးတော့ဒီကာမဂုဏ်တွေကိုအကြောင်းပြုပြီးတော့သရဝရိဟဘာဖြစ်ကြတယ်။မကောင်းမှုတွေကိုပြုကြတယ်။မကောင်းမှုတွေကိုပြုလိုက်တဲ့အတွက်အပေလေးပုံမှန်လည်းပြိုပြက်ပြိုကွက်ပြည့်စည်ပြီးတော့ကြောက်ရောက်ကြတယ်မကောင်းမှုအကုသိုလ်တရားတွေဖြင့်လည်းထက်ခါဒီကာမဂုဏ်တွေကိုအကြောင်းပြုပြီးတော့သရဝရီရဲ့တန်တန်မှတိုးပွားနေကြပါတယ်နော်ဘယ်လိုတိုးပွားတယ်လို့မေးတော့ဒီကာမဂုဏ်တွေကိုအကြောင်းပြုပြီးတော့လဲမပြုတ်တတ်တဲ့ကာယကံမှုတွေကိုပြုကြတယ်မပြောတတ်တဲ့ဝစီကံမှုတွေကိုပြောကြတယ်မကြံစီတတ်တဲ့မနောကံတွေကိုကြံစီကြတယ်ကာယကံဆောင်စည်းမှုလည်းမရှိဘူးဝစီကံဆောင်စည်းမှုလည်းမရှိဘူးမနောကံဆောင်စည်းမှုလည်းမရှိဘူးဘယ်လိုပုဂ္ဂိုလ်တွေမဆောင်စည်းနိုင်တယ်လို့မေးရင်တော့ကာမဂုဏ်ရဲ့အပြစ်ကိုဟိုတိုင်းမှန်စွာထွတ်ထွင်းသိမြင်တဲ့ဉာဏ်ပညာမျက်စိမရှိနေတဲ့ပညာမျက်စိကန်းနေတဲ့လူမိုက်တွေပါအဲ့ဒီလူမိုက်တွေကဒီကာမဂုဏ်နဲ့ပတ်သက်ပြီးတော့ကာယကံဆောင်စည်းမှုလည်းမရှိဘူးဝစီကံဆောင်စည်းမှုလည်းမရှိဘူးမနောကံဆောင်စည်းမှုလည်းမရှိပါဘူးတဲ့နော်ဒီကကြီးတွေဒီမကြီးတွေလူမိုက်တွေလားလူလိမ္မာတွေလားဒီကကြီးတွေလှမ်းကြည့်နေတဲ့ဘုန်းကြီးရောဟမ်ဘယ်လိုတော့ဘုန်းကြီးခေါ်တာမဟုတ်ဘူးနော်သူမိတာထေရီကသူမိဘတွေကိုပြောနေတယ်စကားပဲနော်နောက်တစ်ခုဒီကာမဂုဏ်တွေကိုဘယ်လိုပုဂ္ဂိုလ်တွေသာမြှဝဲကြတယ်လို့မေးရင်တော့
Pinya Messi, Lumaitica, beware. Pinya Messi, Lumasra, Garagonaga, Yodinandi, Hotel Mazamatibu, a Jodia, Hotel Mazamatibu, a Jodia Nilegua, Nandoya, and Isa, the Baduga, the Banana, the body, Hotel Mazamatibu, Elo Madide, Bogorico, Pinya Messi, Bogolo, Covare. Eri Pinya Messi, Bogorica, Pasija, Ah, Sirena. Mimi, a Josiva, a Lola, don't that need that, say Sirena, Mashibu. We are eating Hogla, Mohula, no? That address Lucia, Balubia, Male, the me into a Balubia, Male, the need to a Balubia, Male, a body to a Balubia, Male, no boom, you say that or Shija, no? Having a Mimi, a Josiva, a Dredger, Mimi, above my sister in a Shijadra, Mashibu, Balubugrile, Lumai de, no? Any Lumai de her Mimi, a Josiva. Lunani Bandona, a Josiva Quade, Mimi, a Josiva Jada, Lola Donda, needed sister in Amashivu, no? Yama Babi sister in Ajidelo, Mira, Doka, Chichi, a giant Peter, the Muria, this Aboma, Tomo, the Muria, this Anit, Reda needed, Gamagoni, Aboma, Babida, Lola Donda, needed Sitashi. Robari, a dread of Yutum, loaded Sitashi, Mimi, Gonyu Chanda, a dread of Lola Donda, needed Sita Mashivu. Papilo di Sita Masia Drello, Miro. The Muria, this Pit, the Nasud, Nayorin, now Joji, don't know Takayalo, Dilo Sita Masida, home holder, Sinaja, no? The Muria, this Zaja, the Doga, this Afidias Raletti. If the Muria, this Zadi Halep Pipi, and Lisa, Dia Doga, Dia Nada, Diabe. Doga, this Zadia, Halep Pipi, and Lisa, Dia Doga, Dia Nada, Dia Develop, who does Mazadi. The Adina Gini, the Bogore, Dani, Dizaku, Jora. Any Adina Masida Bogore, Dizagamio, the Muria Dezaga, so be Tari, Adwaja, Didrari, Mimi, a Josiva, Adwa, Lola, don't that needed, say Tari, Didrari, Nandama, Dilumaidia, Nandama Masiva, so we do a Dilubio, no? The loudness from Magaribu, Eddie Lumaidigo, Babiro, this is a Liban and said the Yazaga Hova. Payaji Doga, this is a Liban and said the Yazaga Dohoy, Dilumaidiha, Payaho needed, this is a Libago, holding Manza Veluma, told him Madijabu. Venero Dizaidi, Dumaidi, Mala. Mani, no? This is a Libago, Dibo Traga, Piagin, Dadra, Bigay, Manda, Josa, Atom, Aquila, no? Not a good. This is a Libas Raga, Piamiado, the Hojabada, Sosuma, Nine, Eddie Horn 9 days, Sosuma, 9 days, this is a Libago, Dide, Bogone, Madide, Bogo, Logama, Data, Nisa, Jima, Solution, Madide, Bogo, Dega, Bobido, Miavare, no? Papilo Lelo, may know, Di Madide, Bogo, had. Don't that about Madiji need a Yonadama, Tenkara Diari, a bonnet, alone hit the Ninja, Emiano Ninja. Nabi Naloga, Bima Loga, Pipoya, Adwago, Lola, don't that needed, say Tatiga, Debi, Agonjabare, Dajo. This is a Livago, Dide, Bogo, Madide, Bogo, Danta, Nesa, Jime, so this is a Livago, Madide, Bogo, Rega, Bogo, Miani. Todo, Lola, don't that needed, Nabi Naloga, Sanjibar, no? Don't that about Madiji needed Yonadama, Tenkaradia, Mandamiati, Pipi, Nisa, Diada, Mangame, so Nabi Naloga, Nisa. Near needed the Yadako, Beluma, Makinemabu, Nabi Naloga, Mabri, Nani, Diniajan, so that Itabawa, Lisa, Diada, Pipare. Tabimelo, Lumai Diga, Jowland, Dagde, Anisa, Diadi, Beroma, Majojabu. No? The Anisa needed Yodia, Nadiadi. A Jodia, Digo, Lola Damme needed, say Tabin, Taka, the Gamagon, he will be Taka, the Gamagon, Yaboya, address, then Karadiadigo, good on Ijabare. Dodo, the Gamagon, a junk you, a believer, Yoka, Methodology, he a believer, Ragale, for you hear, you web, your CV, Jayo, needed, Rawari, Saint Luca, Yokoya, near that day. Lubi Nabi, so that the Gone, Gadidi, Suragale. Sini ye Bemin Baman Penda Yashi, 9 days, Gadi, Pipare, Lolo Gugulina, Yashi, 9 days, the Wadia, Machine. Dine Dragoni, Tiladi Huda, Miboma Yadi, Kamugudo, di Huda music, or Jetta, Sabuka, Metroji, Mimidoga, Lola Donda Gay. Lubi Nabi so that each another Yahin, Suraga, Payashi and Puelalo, Dina Lisida, no? Tagala Dila go against DJ on something, 9 Mama, darling.
မိမိတို့ရဲ့စိတ်ကိုလည်းယဉ်ကျေးအောင်ဆိုဆုံးမှနိုင်ပါမှသာလျှင်သိကြတဲ့သဘောရှိပါတယ်မိမိတို့ရဲ့စိတ်ကိုယဉ်ကျေးအောင်ဆုံးမှနိုင်တဲ့စွမ်းအားမရှိဘူးဆိုရင်သိကြပါမလားမသိကြသေးဘူးပဲနော်နောက်တစ်ခုအကယ်၍များအပေရောက်သွားပြီပြန်စဉ်းစားကြည့်တိရိစ္ဆာန်ဖြစ်ပြီးယဟန်ဘဝရနိုင်ပါမလားမရနိုင်ပိဋကဘဝရောက်ပြီဆိုလည်းယဟန်ဘဝမရနိုင်ဘူးငရဲရောက်ပြီဆိုလည်းယဟန်ဘဝမရောက်နိုင်ပါဘူးဒါကြောင့်အပေလေးပုံမှာယဟန်ဘဝဆိုတာမရှိပါဘူးယဟန်ဘဝရှိနိုင်တယ်ဆိုတာကလူပြည်လူလောကမှာသာရှိနိုင်တယ်ဒါကြောင့်ကိုရောအား7ပါးညာတော်အား7ပါးနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားရှိရဲ့သာသနာတော်မှာဝင်ရောက်ပြီးရှင်ရန်ပြုဖို့ရန်အတွက်အသင်မိဘ2ပါးတို့ကကျွန်တော်မကိုခွင့်လွှတ်တော်မူပါတရားသောကိစ္စဟူသည်များတို့၌ကြောင်းကြမယ်နေထိုင်ပြီးတော့နိဗ္ဗာန်ရရှိရေးအတွက်သမထဝိပဿနာဘာဝနာကြည့်စဉ်တွေကိုကျွန်တော်မှကြည်ကြံကြုတ်ကိုပွားများအထောက်လိုပါတယ်။ဩနာတိယဒုက္ခဘေးမှလွတ်မြောက်လိုပါတယ်။ဩနာတိယဒုက္ခဘေးမှလွတ်ရလွတ်ကြောင်းဖြစ်တဲ့သမထဝိပဿနာဘာဝနာကြည့်စဉ်တွေကိုကြည်ကြံကြုတ်ကိုပွားများအထောက်ဖို့ရန်အတွက်ကျွန်တော်မှကိုခွင့်ပြုတော်မူပါဆိုပြီးတော့တောင်းတယ်နော်။နောက်တစ်ခုဒုက္ခပါဆက်ဟောလဲဘဝ3ပါးအတွင်းမှာတည်ကြည်နေတဲ့ယုံနာဓမ္မသင်္ခါရတရားမှန်သမျှသည်တဲ့အနှစ်သာရလည်းမရှိဘူးခန္ဓာကိုယ်ကိုဆင်းရဲစေတတ်တဲ့သဘာဝတွေသာဖြစ်နေတယ်အဲဒီလိုခန္ဓာကိုယ်ကိုသာဆင်းရဲစေတတ်တဲ့အနှစ်သာရမရှိတဲ့ဒီယုံနာဓမ္မသင်္ခါရတရားတွေအပေါ်၌အလွန်နဲ့တဲ့ဉာဏ်တို့နေခဲ့မယ်ဆိုလို့ရှိရင်ကျွန်တော်မှအတွက်ဘာကျိုးရှိမှလဲနော်ဒါကြောင့်ဘဝအပေါ်မှာတွေ့တတ်မဲ့နေတဲ့ဒီတဏှာတရားချုပ်ငြိမ်းဖို့ရန်အတွက်သာသနာပေါ်မှာဝင်ရောက်ပြီးတော့ကျင့်ရန်ပြုပြီးတော့ဩနာတိယဒုက္ခဘေးမှလွတ်ရလွတ်ကြောင်းဖြစ်တဲ့တရားကောင်းတွေကိုကြည်ကြံကြုတ်ကိုပွားများအထုတ်ဖို့ရန်အတွက်ကျွန်တော်မကိုအနုညွတ်ခွင့်လွှတ်တော်မူပါ။ဘာဖြစ်လို့လဲဗုဒ္ဓနာဥပ္ပါဒဘုရားရှင်တို့ပွင့်ထွန်းပေါ်ပေါက်တော်မူလာခြင်းဆိုတာကအလွန်ရခဲ့တဲ့သဘောရှိပါတယ်။အကယ်၍များငရဲရောက်နေမယ်ဆိုလို့ရှိရင်လောကဘုရားပွင့်တော်လဲမိမိအတွက်ကျွတ်နိုင်ခွင့်ရှိသလားမရှိဘူး။ပိဋကဘဝရောက်နေမယ်တိရိစ္ဆာန်ဘဝရောက်နေမယ်ဆိုလဲပုံစံတူပဲဟိုအသက်သိရှင်နေတဲ့အသင်္ကြတဗြဟ္မာတို့လိုဘဝတစ်ခုရောက်နေမယ်ဆိုလို့ရှိရင်လည်းဒီဘုရားသာသနာမှာဩနာတိယဒုက္ခပြီးမှလွတ်ရလွတ်ကြောင်းတရားကောင်းတွေကိုကြည်ကြံကြုတ်ကိုပွားများအထောက်ခွင့်မရနိုင်ဘူးလောကမှာဘုရားကလည်းပွင့်လာပြီသစ္စာလေးပါးသန္တရာဝဇင်းဒုက္ခကိုကုန်ခန်းစေနေတဲ့စွမ်းအင်ရှိနေတဲ့သစ္စာလေးပါးတရားတွေကိုလည်းဟောပြီးဒါပေမဲ့မိမိကမိစ္ဆာဒိဋ္ဌိအယူဝါဒရှိနေတဲ့ပုဂ္ဂိုလ်တို့ဖြစ်မယ်ဆိုလို့ရှိရင်လည်းမိမိဟာဒီသန္တရာဘောင်မှာဝင်ရောက်ပြီးကြည်ကြံကြုတ်ကိုပွားများအထောက်ခွင့်ဆိုတဲ့အခွင့်အလမ်းကြီးရနိုင်အောင်မလားမရနိုင်ဘူးသာသနာမပြတ်နိုင်ရဖြစ်တဲ့ဟိုတောကျတောင်းကြဘုရားရှင်ရဲ့ဒီဝိသဘာဝတွေမရောက်နိုင်တဲ့တောကျတောင်းကြမှာသွားပြီးလူဖြစ်မယ်ဆိုလို့ရှိရင်လေဒီတရားတွေကိုကြည်ကြံကြုတ်ကိုပွားများအထောက်ဖို့ရန်ဆိုတဲ့အခွင့်အလမ်းတွေဘယ်လိုမှမရနိုင်ဘူးဘုရားပွင့်ရသာသနာတော်အတွင်းမှာမိမိကလူဖြစ်တာမှန်တယ်ဒါပြည့်နဲ့ဆွန့်နေတယ်နေတယ်နာမကြဖြစ်နေတယ်ဒီချင်းကမှလည်းဒီဘဝမျိုးနဲ့ဒီဘုရားရှင်ရဲ့သာသနာမှာဩနာတိယဒုက္ခပြီးမှလွတ်ရလွတ်ကြောင်းတရားကောင်းတွေကိုကြည်ကြံကြုတ်ကိုပွားများအထောက်ဖို့ရန်အတွက်အခွင့်ရနိုင်မလားမရနိုင်ဘူးဒါကြောင့်ခုဘုရားပွင့်တဲ့အခွင့်အခါကြုံနှုံးလေးမှာမိမိကလည်းမဆွမအားဘူးမဲဖို့နိဗ္ဗာန်ရနိုင်တဲ့တိဟိပရိသတ်တွေမျိုးစေ့ခေါ်ဆိုအပ်တဲ့အတိလေးမှာဉာဏ်ပညာလေးကလည်းရှိတယ်ဘုရားရှင်ရဲ့တရားကိုလည်းကြားနာခွင့်ရတယ်ကြည်ကြံကြုတ်ကိုပွားများအထောက်ဖို့ရလည်းအခွင့်ရတယ်အဲ့ဒီအခွင့်လေးတစ်ခုရှိနေတဲ့ခဏကိုဗုဒ္ဓဘာသာနဝမခဏလို့ခေါ်ပါတယ်အဲ့ဒီဗုဒ္ဓဘာသာနဝမခဏလေးမှာသာလျှင်သတုပါရိသုတ်သီလလို့ခေါ်ဆိုအပ်တဲ့သီလကြီးတွေကိုဖြူစင်အောင်ဖြည့်ကျင့်လို့ရနိုင်တယ်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ကျင့်စဉ်တွေကိုသာသနာ့ဗြဟ္မစရိယလို့ခေါ်ဆိုအပ်တဲ့မြတ်သောကျင့်စဉ်တွေကိုကြည်ကြံကြုတ်ကိုပွားများအထောက်ခွင့်ရနိုင်ပါတယ်ဒါကြောင့်ကျွန်တော်မရဲ့အသက်ထက်ဆုံးမိမိရဲ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုဖြည့်ဆည်းလို့တဲ့စိတ်ဓာတ်မရှိပါဘူးမိမိရဲ့ကိုယ်ကျင့်သီလတွေကိုဖြည့်ဆည်းပြီးတော့လက်ထပ်ထိမ်းမြန်းလို့တဲ့ဆန္ဒတတ်တယ်ကျွန်တော်မှမရှိပါဘူးဒါကြောင့်သာသနာပေါင်းကိုဝင်ရောက်ပြီးရှင်ရန်ပြုဖို့ရန်အတွက်အနုအညွတ်ခွင့်လွှတ်တော်မူပါဆိုပြီးတော့ခွင့်တောင်းတယ်နော်အဲဒီလိုခွင့်တောင်းလိုက်တဲ့အချိန်ခါကျတော့လေမိဘတွေကလွယ်လွယ်နဲ့ခွင့်မပေးဖြစ်နေပြန်တယ်မိဘတွေကလွယ်လွယ်နဲ့ခွင့်မပေးလိုက်တဲ့အချိန်ခါကျတော့ဘာလုပ်ရသလဲအစံငတ်ခံပြီးတော့ဆန္ဒပြရတယ်နော်ကဲဒီနေ့ကနေစပြီးတော့ရှင်ရန်အဖြစ်ကိုမရသေးသမျှကာလပတ်လုံးကျွန်တော်မဒီအစာဟာရကိုဘယ်တော့မှမစားတော့ပါဘူးဆိုပြီးတော့အိပ်ရတယ်လှဲပြီးအိပ်တော့ပြီအဲဒီလိုလှဲအိပ်လိုက်တဲ့အချိန်ကကျတော့မိဘတွေကလည်းအမတန်ဆင်းဆင်းရဲကြတယ်နော်ဆင်းဆင်းရဲပြီးတော့မိဘတွေကလည်းငိုကြတယ်အမေကလည်းငိုတယ်အဖေကလည်းငိုတယ်
မျက်ရည်ပြည့်နေတဲ့မျက်နှာတွေဖြစ်နော်လာပြီးတော့ချော့ကြတယ်လာပြီးဘယ်လိုပင်ချော့တော့လဲသူ့မိတာမင်းသမီးလေးဘက်ကတော့ပြန်ပြီးတော့အလျော်ပေးတဲ့စိတ်ဓာတ်မရှိပါဘူးနော်အဲ့တော့အလျော်ပေးတဲ့စိတ်ဓာတ်မရှိတဲ့အချိန်ခါမှာဘာဖြစ်တယ်လဲချစ်သမီးသင်ချစ်သမီးကိုဟိုဝရဏဝတီမြို့မှာရှိနေတဲ့အာနိကရတ္တအမည်ရှိနေတဲ့ဘုရင်မင်းမြတ်ကိုပေးထားပြီးဖြစ်ပါတယ်ဒီအာနိကရတ္တအမည်ရှိနေတဲ့ဒီဘုရင်မင်းမြတ်ဟာလည်းအလွန်လှပတင့်တဲ့အမျိုးကောင်းသားတို့ဖြစ်ပါတယ်စည်းစိမ်ဥစ္စာအလွန်ချမ်းသာကြွယ်ဝတဲ့အမျိုးကောင်းသားတို့လည်းဖြစ်ပါတယ်အဲ့ဒီအာနိကရတ္တအမည်ရှိနေတဲ့ဒီဘုရင်ကြီးရဲ့ဓမ္မသင်္ချစ်သမီးဟာအက္ခမေတိခေါ်တဲ့အများဆုံးမိဖုရားကြီးတို့လည်းဖြစ်ရမှာဖြစ်တယ်ဒီတော့သာသနာ့ဘောင်ဝင်ရောက်ပြီးရှင်ရပြုတယ်ဆိုတာကသတ္တပါရိသောတိသီလလို့ခေါ်ဆိုအပ်တဲ့ယဟန်တို့ဖြစ်ခြင်းနဲ့ဒီသီလကျင့်ခြင်းတွေဆိုတာလည်းအလွန်ဖြစ်ခြင်းလို့တတ်နိုင်ခဲ့တဲ့သဘောရှိတယ်ဖြစ်ခြင်းဆိုင်ခဲ့ပါလေသီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းလို့ခေါ်ဆိုအပ်တဲ့ဒီသာသနာ့ဗြဟ္မစရိယခေါ်တဲ့ကျင့်ခြင်းတွေဟာလည်းအမတန်ကျင့်နိုင်ခဲ့တဲ့သဘောရှိပါတယ်ယဟန်အဖြစ်ရှင်အဖြစ်ဆိုတာကအမတန်ခဲခဲရင်းရင်းနဲ့ပြုလုပ်ရတဲ့ဘဝရည်သာဖြစ်ပါတယ်ဒါကြောင့်ဟောဒီတို့ရဲ့မြို့မှာကောတိုင်းနိုင်ငံမှာကောအနိကာရတ္တအမည်ရှိနေတဲ့ဘုရင်မင်းမြတ်ရဲ့တိုင်းနိုင်ငံဝရဏဝတီအမည်ရှိတဲ့တိုင်းနိုင်ငံမှာရောနိုင်ငံနှစ်ခုလုံးမှာရှိနေတဲ့စည်းစိမ်ဥစ္စာတွေဟာသင်္ချသမီးရဲ့လက်တွင်းကိုရောက်ရှိနေတဲ့စည်းစိမ်ဥစ္စာတွေသာဖြစ်ပါတယ်အဲ့ဒီစည်းစိမ်ဥစ္စာတွေအပေါ်၌သင်္ချသမီးတွေအစိုးတရားပြုလုပ်နိုင်တဲ့စွမ်းအင်တွေရှိပါတယ်ဒီစည်းစိမ်ဥစ္စာတွေကိုခုလိုငရောခြင်းအချိန်ကမှသုံးဆောင်ခံစားပါဦးသင်္ချသမီးဟာငရွယ်နုနယ်သေးတဲ့ပုဂ္ဂိုလ်သာဖြစ်ပါတယ်ကာမဂုဏ်တွေသုံးဆောင်ခံစားပြီးလို့အသက်ရအိုးမမဆန်ရှိတဲ့အချိန်ခါကြတော့မှသာသနာ့ဘောင်ဝင်ရောက်ပြီးရှင်ရပြုပါခုနေချိန်ခါမှာတော့လက်ထပ်ပါအောင်ဆိုပြီးတော့မိဘတွေကတိုက်တွန်းကြတယ်နော်အဲဒီလိုမိဘတွေကတိုက်တွန်းလိုက်တဲ့အချိန်ခါမှာသူ့မိရမင်းသမီးလေးကဘာပြန်ပြောလဲနော်ကျွန်တော်မှအတွက်ကတော့အနှစ်သာရမရှိတဲ့ဘုံသုံးပါးအတွင်းမှာတည်ရှိနေတဲ့ဒီသင်္ခါရတရားတွေကိုကောင်းကောင်းကြီးဉာဏ်ပညာမျက်စိနဲ့မြင်နေပါတယ်ဒီချိန်ခါမှာပညာမျက်စိရှိဖို့သိလိုအပ်ပါတယ်နော်ခုလိုအခြေအတင်ဖြစ်နေတဲ့ပွဲတစ်ခုမှာမိမိတို့ဘက်ကအသိလိမ္မာဉာဏ်ပညာရှိနေတဲ့မျက်စိသာမရှိခဲ့ဘူးဆိုလို့ရှိရင်တော့ဒီကာမဂုဏ်တွေနောက်ကိုကောက်ပါသွားမှာဖြစ်ပါတယ်ခုဒီချိန်ခါမှာသူကရုပ်ဒီနာနေကိုဟိုတိုင်းမှစွာသိတယ်30ဘုံအတွင်းမှာတည်ရှိတဲ့ရုပ်နာအကြောင်းတရားအကျိုးတရားတွေကိုဟိုတိုင်းမှစွာသိတယ်အကြောင်းတရားနေနဲ့ကဒီယုံနံတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေဟိုတိုင်းမှစွာသိဒီယုံနံကလွဲရဒီအကြောင်းတရားဒီအကျိုးတရားကလွဲရ30ဘုံအတွင်းမှာလည်းဘာမှမရှိဘူးဆိုတာလည်းသိရှိနေတဲ့ဒီယုတ်ဒီနံဒီအကြောင်းဒီအကျိုးလို့ခေါ်ဆိုအပ်တဲ့ဒီသင်္ခါရတရားတွေမှာလည်းခိုင်မာတဲ့အနှစ်သာရတစ်ခုမှမရှိဘူးဆိုတာသိနေပြီအဲ့ဒီအသိဉာဏ်ကသူ့ကိုဒီအိမ်တော်ရှင်ဘုရားမရောက်အောင်သူကဆွဲဆောင်နေတဲ့အသိဉာဏ်တစ်ခုဖြစ်ပါတယ်ဒီတော့ဒီအိမ်တော်ရှင်ဘုရားမရောက်အောင်သူကဒီလိုအသိဉာဏ်တွေကိုရရှိအောင်သူကလေ့ကျင့်ထားတော့ခုလိုအထင်ခါမျိုးမှာ30ဘုံအတွင်းမှာရှိနေတဲ့ဒီသင်္ခါရတရားတွေဟာအကုန်လုံးအနှစ်သာရမရှိဘူးဆိုတာကျွန်တော်မှသိနေတယ်ဒါကြောင့်ကျွန်တော်မှအဖို့ရှင်ရန်အဖြစ်တော်၎င်းသိခြင်းတော်၎င်းဒီနှစ်ခုတစ်ခုခုသာဖြစ်မယ်ဘယ်တော့မှလက်ထမှမဟုတ်ဘူးဆိုပြီးတော့ခတ်တင်းနေမဲ့သူကပြောတယ်နော်နောက်တစ်ခုသူကဘာဆက်ပြောလဲကျွန်တော်မရဲ့ခန္ဓာကိုယ်ကြီးကိုကြည့်ပါတဲ့ဒီခန္ဓာကိုယ်ကြီးဟာပုတိကာယပုတ်သို့နေတဲ့ခန္ဓာကိုယ်ကြီးဖြစ်တဲ့အတုစီသဝနကန္တမစင်မကြဲရွံရှာဆက်စုပ်ပဲကောင်းနေတဲ့အနန္တတ္တိတလိုင်းလိုင်းထွက်နေတဲ့ခန္ဓာကိုယ်ကြီးသာဖြစ်ပါတယ်သူကအဲ့ဒီအချိန်ကမှခုနကသမာဓိစွမ်းအင်ပေါ့နော်သမာဓိစွမ်းအင်ကလင်းရောင်ကြီးစွမ်းအင်ကြီးဖြစ်ပါတယ်ဒီလင်းရောင်ကြီးစွမ်းအင်ဖြင့်မိမိခန္ဓာကိုယ်ထဲကိုစိုက်ပြီးကြည့်လိုက်တဲ့အချိန်ကမှ32ခုဓာတ်တို့ရဲ့ရွံရှာဆက်စုပ်ပဲသဘောဟုတ်တိုင်းမှသာသိတယ်အပြင်ဗိဒ္ဓသရဘတန်တမာတိရှိနေတဲ့32ခုဓာတ်တွေကိုလည်းဒီလင်းရောင်ကြီးစွမ်းအင်အကူကြီးဖြင့်လှမ်းပြီးထိုးပေါက်ကြည့်လိုက်တဲ့အချိန်ကမှဒီ32ခုဓာတ်တို့ရဲ့ရွံရှာဆက်စုပ်ပဲသဘောကိုဟုတ်တိုင်းမှသာသိတယ်ယထာဣဒံတတဧတံယထာဧတံတထဣဒံဟောဦးဇင်းတို့ခေမထေရီကိုချွတ်တဲ့ပွဲမှာရောဝိဇ္ဇယတုတ်တံမှာကောမြတ်စွာဘုရားဟောထားတဲ့ဒေသနာလေးတွေပဲနော်ဣဇဒတလည်းဗိဒတလည်းဒီယွန်ရှာဆက်စုပ်ကပฏิကူလတစ်ပတ်ကိုလှဲ့ပြီးတော့ရှုနေတဲ့သူတော်ကောင်းအခုမိမိရဲ့32ခုတတဒီမှာယွန်ရှာဆက်စုပ်ပဲသဘောအပြင်ဗိဒခုနကသရဝရီရဲ့တန်တမတိရှိနေတဲ့ယွန်ရှာဆက်စုပ်ပဲသဘောဒီသဘောတရားတွေကဉာဏ်နဲ့မှပေါ်လို့ကြီးပေါ်နေပြီပေါ်နေတဲ့အတွက်ကြောင့်မိမိခန္ဓာကိုယ်ကိုသူကလည်းပြောတယ်ကျမရဲ့ခန္ဓာကိုယ်ကိုကြည့်ပါတဲ့ပုတ်သို့နေတဲ့ခန္ဓာကိုယ်ကြီးဖြစ်တဲ့
စင်မကျရွှန်ရှာဆက်စုပ်ပဲကောင်းနေတဲ့အနတ်ကြီးတစည်းစီယိုစီးနေတဲ့ခန္ဓာကိုယ်ကြီးသာဖြစ်ပါတယ်။ဒါကမကင်းသေးတဲ့ပုဂ္ဂိုလ်အဖို့ကြောက်မဲ့ဖွယ်ကောင်းနေတဲ့ခန္ဓာကိုယ်ကြီးလည်းဖြစ်တယ်။ဘာဖြစ်လို့ကြောက်မဲ့ဖွယ်ကောင်းရလဲ။ဒီလိုကြီးစဉ်းစားကြည့်တာနော်။ကြောက်မဲ့ဖွယ်ကောင်းတယ်ဆိုတာကဒီလိုပါ။ဒါကမကင်းသေးတဲ့ပုဂ္ဂိုလ်တွေကဒီခန္ဓာကိုယ်ကိုခုနကသနခါတို့ပေါင်းသားတို့စသည်ဖြင့်အဝတ်စားတို့နဲ့ပြုပြင်မှန်ပြီးပေးထားလိုက်တဲ့အချိန်ခါမှာအမတန်တက်မဲ့တတ်မဲ့တဲ့ပုဂ္ဂိုလ်အဖို့ဒီနှစ်တဲ့တာယာမှုဖြင့်ရစ်ပါနှောင်ဖွဲ့ပြီးတည်နေတဲ့အချိန်ခါမှာပြုံးကနေတည်သွားကြမယ်ဆိုလို့ရှိရင်ဘယ်ရောက်မလဲငရဲနဲ့တိရစ္ဆာန်2မျိုးတစ်မျိုးမျိုးသောဘုံဘဝရောက်မယ်ဒီနည်းအပယ်လေးပုံရောက်ဒီလိုဆိုလို့ရှိရင်ရာဂမကင်းတဲ့ပုဂ္ဂိုလ်တွေကဒီလိုနှစ်တဲ့တာယာမှုနှစ်တဲ့တာယာပဲကောင်းနေတဲ့အာယုန်နေဟာရာဂမကင်းတဲ့ပုဂ္ဂိုလ်တွေအတွက်ကြောက်မွဲ့ဖွယ်ကောင်းတဲ့အာယုန်နေမဖြစ်ဘူးလားဖြစ်နေတယ်နော်ဒါကြောင့်ကျွန်တော်မရဲ့ခန္ဓာကိုယ်ဟာတကယ်တော့ပြောမယ်ဆိုလို့ရှိရင်ရာဂမကင်းသေးတဲ့ပုဂ္ဂိုလ်တွေအတွက်ကြောက်မွဲ့ဖွယ်အလွန်ကောင်းတဲ့အာယုန်တစ်ခုသာဖြစ်ပါတယ်နော်နောက်တစ်ခုဒီအိတ်ကြီးတစ်ခုရှိတယ်အဲ့ဒီဒီအိတ်ကြီးထဲမှာမစင်မကျရွှန်ရှာဆက်စုပ်ပဲကောင်းနေတဲ့ပို့လောက်တွေအပြည့်ထည့်ထားအဲ့ဒီပုံစံအတိုင်းပဲကျွန်တော်မရဲ့ခန္ဓာအင်းကြီးဟာလဲမစင်မကျရွှန်ရှာဆက်စုပ်ပဲကောင်းနေတဲ့ပို့လောက်တွေအပြည့်ထည့်ထားတဲ့ဒီအိတ်ကြီးနဲ့တူပါတယ်အဲ့ဒီဥစ္စာကတော့ဦးဇင်းတို့ဝိပဿနာရှုွက်တစ်ခုဖြစ်ပါတယ်ဒီတော့ခုနကဝိပဿနာပဲရောက်နေတဲ့သူတော်ကောင်းကဥစဉ်တို့သေအတုပမှာတစ်မျိုးပေါ့နော်ရှင်အတုပကြလို့ရှင်တော့3မျိုးလောက်ခွဲရှုရပါတယ်32ခုဓာတ်တို့ရဲ့ရွှန်ရှာဆက်စုပ်ပဲသဘောကိုအာယုံယူပြီးရှုတယ်ဒါလည်းသဝိညာဏကအတုပလို့ခေါ်တယ်ခုပိုးလောက်တင်းနဲ့ပြည့်နေတဲ့မိမိခန္ဓာအေးသူတော်ဘာခန္ဓာအေးထိုခြင်းကမှာဝိပဿနာဉာဏ်လင်းအောင်ကြီးစွန့်ရင်တွေကလည်းအလွန်ကောင်းနေတယ်အကောင်းနေတဲ့ဒီဝိပဿနာဉာဏ်လေးယောက်ကြီးစွန့်ရင်အကုန်ကြီးဖြစ်မိမိခန္ဓာရင်သူတော်ဘာခန္ဓာရင်ကိုထိုးပေါက်ပြီးကြည့်လိုက်တဲ့အချိန်ခါမှာမိမိခန္ဓာအိမ်ထဲမှာလည်းမစင်မကျရွှန်ရှာသက်သက်ပဲကောင်းနေတဲ့ပို့လောက်ဒီအပြည့်ရှိနေတာကိုတွေ့တယ်သူတော်ဘာတို့ရဲ့ခန္ဓာအိမ်အထူးသဖြင့်ခုလိုပေါ့မိမိနှစ်သက်မြန်တို့ခွေရလက်တထင်းမြမဲ့ပုဂ္ဂိုလ်ရဲ့ခန္ဓာအိမ်ပေါ့ဒီခန္ဓာအိမ်တွေကိုလှမ်းပြီးကြည့်လိုက်မယ်ဆိုလို့ရှိရင်လည်းထိုခန္ဓာအိမ်အတွင်းမှာလည်းမစင်မကျရွှန်ရှာသက်သက်ပဲကောင်းနေတဲ့ပို့လောက်တို့ပြင်အတိပြည့်နေတာကိုသွားတွေ့ပြီဣဇဒတလည်းဗိဒ္ဓတလည်းကျင်ဖန်များစွာထက်ကရှုရပါတယ်အဲ့ဒီလိုရှုလိုက်တဲ့အပိုင်းမှာပေါ့လေဝိပဿနာဘင်းကိုယောဂီကရောက်နေပြီဖြစ်တော့32ခုဓာတ်တို့ကိုဣဇဒဗိဒ္ဓခောက်တကောပြန်ရှုတဲ့အပိုင်းမှာပဲဖြစ်ဖြစ်ဘိုးတော်တင်ကိုခောက်တကောပြန်ဣဇဒဗိဒ္ဓရှုတဲ့အပိုင်းမှာပဲဖြစ်ဖြစ်ကလအမှုံလေးတွေကိုလွယ်လွယ်နဲ့တွေ့တတ်ပါတယ်မတွေ့ရင်လည်းထိုချင်းခါမှာဒီဓာလိပါဖမ်းပြီးဆက်လိုက်ပါဆက်လိုက်မယ်ဆိုလို့ရှိရင်တော့အဲ့ဒီချင်းခါမှာကလအမှုံလေးတွေလွယ်လွယ်နဲ့တွေ့နိုင်ပါတယ်အဲ့ဒီကလအမှုံလေးတွေကိုသိသိပြီးတော့တခါအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတင်းပြီးတော့ပြန်ရှုရပါတယ်ကိုဒီအပိုင်းကတော့အတုပသဘောရှုနေတဲ့အပိုင်းပဲနောက်အတုပတစ်ခုကတော့အဲ့ဒီကလအမှုံလေးတွေဖြစ်သွားပြီဆိုလို့ရှိရင်လေဒီကလအမှုံလေးတွေမှာမစင်မကျရွှန်ရှာသက်သက်ပဲကောင်းနေတဲ့အနတ်အတ္တအစင်းအနတ်စသဖြင့်ဖြစ်ရွှရှက်နေတယ်ရွှရှက်နေတဲ့အတွက်ကြောင့်ဒီယုတ်တရားပရမတ်ယုတ်တရားတွေဟာလည်းရွှန်ရှာသက်သက်ပဲအတုပသဘောတာဖြစ်တယ်အဲ့ဒီအတုပသဘောကိုညာနဲ့မြင်အောင်ကြည့်ပြီးတော့ဣဇဒတလည်းဗိဒ္ဓတလည်းရှုရခုဒီနေရာမှာသူမိရမင်းသမီးလေးကအဲ့ဒီပုံစံကိုသူကစနစ်တကျရှုနိုင်နေတယ်နော်မိမိယုံနာတန်တန်အစဉ်ကိုကြည့်လိုက်တော့လဲမစင်မကျရွှန်ရှာသက်သက်ပဲပိုးကောင်တွေအပြည့်ထည့်ထားတဲ့တေအိတ်ကြီးကဲ့သို့မြင်နေတယ်သူတို့ဘာလို့ရဲ့ယုံနာတန်တန်အစဉ်ကိုသူတို့ဘာခန္ဓာအင်ကိုလှမ်းကြည့်လိုက်တဲ့အချိန်ခါမှာလဲမစင်မကျရွှန်ရှာသက်သက်ပဲကောင်းနေတဲ့ပိုးလောက်တွေအပြည့်ထည့်ထားတဲ့တေအိတ်ကြီးအတွင်မြင်နေပြီအဲ့ဒီလိုမြင်တာဟာဒီကကြီးတွေဒီမကြီးတွေကောင်းလားမကောင်းလားကောင်းရင်ဘယ်လိုလုပ်မလဲဟမ်ကောင်းတော့ကောင်းနေဟုတ်တယ်မလားဒါပေမဲ့ဆိုတဲ့ကွက်လက်ကလေးတွေပြည့်တော့မဝင်ကြနဲ့နော်ကောင်းတယ်ဆိုလို့ရှိရင်တော့ဒီသံဃာတော်တွေမှာဒီအသိဉာဏ်လေးတွေကရနိုင်တဲ့အဆင့်ရှိပါတယ်ဒီနေ့ကြိုးစားလို့ရှိရင်လည်းဒီနေ့ရာကောင်းရနိုင်ပါတယ်ရာကောင်းရနိုင်တယ်ဆိုတာကတော့မိမိတို့ရဲ့ပါရမီအားလျော်စွာပေါ့နော်အဲဒီတော့ဒီလိုပိုးလောက်တင်းနဲ့ပြည့်နေတဲ့သဘောကိုမြင်တဲ့အတွက်ဘာသူကပြောတယ်အမေစဉ်းစားကြည့်စမ်းပါဒီလောက်တော့မစင်မကျရွှန်ရှာသက်သက်ပဲကောင်းနေတဲ့ပိုးလောက်တွေအပြည့်ထည့်ထားတဲ့ဒီအကြီးနဲ့တူနေတဲ့ဒီခန္ဓာအင်ကြီးကိုကျမဘလူကိုပေးရမှာလေဟောသူပြောတဲ့စကားလေးကြည့်ပေးလိုက်မယ်ဆိုလို့ရှိရင်ဘာပေးတာနဲ့အတူတူလဲမစင်မကျရွှန်ရှာသက်သက်ပဲကောင်းနေတဲ့ပိုးလောက်ကြီးအပြည့်ထည့်ထားတဲ့ဒီအကြီးတစ်ခုကိုသူများသွားပေးတာနဲ့မတူဘူးလားတူနေတယ်ဒါကြောင့်ဒီလိုအတိတုဉာဏ်တို့ရှိခြင်းဒီကကြီးတွေကောင်းသလားမကောင်းဘူးလားသိကောင်းတယ်သာသနာဝဆင်းဒုက္ခမှကျွတ်ချင်းလွတ်ချင်းနေတဲ့သူတော်ကောင်းကြီးရဲ့တန်တမှဒီစိတ်တက်ကလေးတွေကိန်းဝလောက်အောင်ကြိုးစားဖို့မကောင်းဘူးလားသိကောင်းတယ်ဒီလိုစိတ်တက်မကိန်းဝဖို့ဆိုလို့ရှိရင်ဒီအဖိုးကြီးနဲ့ဒီအဖွားကြီးနဲ့ခွန်နိုင်မှာမလားမခွန်နိုင်
ခေါင်းကြီးဘလောက်ပဲဖြူဖြူတယောက်နဲ့တယောက်ခွဲနိုင်တဲ့စိတ်ဓာတ်ရှိပါမလားမရှိကြဘူးဘာဖြစ်လို့လဲဒီလိုအတိတုဉာဏ်တုလေးတွေမရကြလို့ဖြစ်ပါတယ်နော်နောက်တစ်ခုသူကဘာပြောတယ်လဲလူအများဖြစ်နေကြသဘာဝလေးတွေဒီနေ့မှဒီခန္ဓာကိုယ်ကြီးဟာအတိစိတ်ကလေးချုပ်သွားလိမ့်မယ်နော်အတိစိတ်ကလေးဒီနေ့ချုပ်သွားပြီဆိုလို့ရှိရင်ဒီခန္ဓာကိုယ်ကြီးဟာအတိစိတ်ကင်းနေတဲ့အတွက်သူသေးကောင်းဆိုပြီးလောကကသတ်မှတ်လိမ့်မယ်အဲ့ဒီလောကကသူသေးကောင်းလို့သတ်မှတ်ထားတဲ့ဒီကျမရဲ့ခန္ဓာကိုယ်ကြီးကိုသုတ်တန်တင်ញိုင်သွားပြီးတော့စွန့်ပစ်ပါလိမ့်မယ်နော်ဒါကဓမ္မတာပဲအဲ့ဒီလိုသုတ်တန်တင်ញိုင်ကိုသွားပြီးစွန့်ပစ်လိုက်တဲ့အချိန်ခါမှာဘယ်လိုသဘောနဲ့စွန့်ပစ်တယ်လို့မေးရင်တန်ဖိုးမရှိနေတဲ့လက်ပံတုံးကဲ့သို့ထင်းတုံးတစ်ခုကိုသုတ်တန်မှာသွားပြစ်တဲ့ပုံစံအဖြစ်သွားပြစ်မှာပါငက်ွက်တွေ့တာမှုရှိသလားမရှိဘူးအဲ့ဒီလိုသွားပြီးစွန့်ပစ်တဲ့ပုဂ္ဂိုလ်တွေကဘယ်လိုရည်ရွယ်ချက်နဲ့သွားပြီးစွန့်ပစ်တယ်လို့မေးရင်ယွန်ရှာဆက်ဆုပ်လွန်းလို့သွားစွန့်ပစ်တာနှစ်သက်ညံလို့စွန့်ပစ်တာဟုတ်သလားမဟုတ်ဘူးယွန်ရှာဆက်ဆုပ်ထားမှဘယ်လောက်ထိယွန်ရှာဆက်ဆုပ်တယ်လို့မေးရင်သုတ်တမတိအလောင်းကောင်းကြီးကိုပြစ်ခဲ့ပြီးပြစ်ပြီးတဲ့အချိန်ခါမှာတို့ဟာအမတန်ဆက်ဆုပ်ွယ်ကောင်းတဲ့ဒီအလောင်းကောင်ရဲ့နောက်ကနေတို့လိုက်မိလေချင်းဆိုပြီးတော့အမတန်ယွန်ရှာတဲ့အနေအချင်းတို့ဆင်းပြီးတော့ရေချိုးကြတယ်ဒါကရှေ့ခေဝါဒပဲနော်သုတ်တန်အတုပလိုက်ပို့ပြီးဆိုလို့ရှိရင်ပို့နေတဲ့ပုဂ္ဂိုလ်တွေကယွန်းလွန်းလို့နော်သုတ်တန်ဒီအလောင်းကောင်နောက်ကတို့လိုက်မိလေချင်းဆိုပြီးယွန်းလွန်းလို့ရေထဲမှာဆင်းပြီးတော့ရေချိုးကြတယ်ချိုးလိုက်တဲ့အချိန်ကမှအိုးစားတွေအကုန်လုံးအစိုးခံတယ်အကုန်လုံးလျှော်ပြစ်အဲဒီရေဆင်းချိုးတဲ့အထက်မှာဘလူပါတယ်လို့မေးရင်အလွန်ချစ်ပါတယ်ခင်ပါတယ်မြတ်လို့ပါတယ်လို့ခေါ်ဆိုနေတဲ့မိဘတွေတော်လဲပါကြပါတယ်မိမိရဲ့အမေရင်အဖေရင်တွေတော်လဲပဲဒီအလောင်းကောင်နောက်ကတို့လိုက်မိလေချင်းဆိုပြီးတော့စိတ်ထဲမှာယွန်းရှာဆက်ဆုပ်တဲ့အတွက်ကြောင့်ဆင်းပြီးရေချိုးကြပါတယ်နော်ဒါကြောင့်အနှစ်သာရမရှိတဲ့ဒီခန္ဓာကိုယ်ကြီးထဲမှာလူမိုက်တင်ကသာလင်မျိုးမတက်ဆွဲလန်းပြီးတော့တူးနဲ့တူနှစ်တဲ့မြန်လို့နေကြတာပါဒီခန္ဓာကိုယ်ကြီးကိုပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်အကောင်ပုတ်ကြီးဖြစ်တယ်အဲ့ဒီအကောင်ပုတ်ကြီးမှာအယိုးတွေအကြော့တွေဖြစ်စုပေါင်းပြီးတော့ရစ်ပနှောင်းဖွဲ့ထားပါတယ်ကျင်းကြီးတွေကျင်းငယ်တွေနှက်တွေတွေအလုံးပြည့်တယ်အဲ့ဒီလိုပြည့်နေတဲ့ဒီခန္ဓာကိုယ်ကြီးကိုဉာဏ်မျက်စိနဲ့လှမ်းပြီးခွဲကြည့်ပါနော်အကယ်၍သာဉာဏ်မျက်စိနဲ့ခွဲကြည့်လို့ရခဲ့လို့မိမိဒီခန္ဓာကိုယ်ကြီးရဲ့အတွင်းသားတွေကိုပြောင်းပြန်လှမ်းပြီးတော့အပြင်ဘက်မှာထားကြည့်ပါအတွင်းသားတွေကိုအပြင်သားတွေကိုအတွင်းသားတွေကိုအပြင်မှာပြောင်းပြန်လှမ်းပြီးဒီလိုထားမယ်ဆိုလို့ရှိရင်အဲ့ဒီအနံ့ကိုဘယ်လိုခံနိုင်မလဲဒီကိုင်းကြီးဒီမကြီးတွေဟုတ်သလားမဟုတ်ဘူးလားဟမ်ဟုတ်တယ်အဲ့ဒီအနံ့တွေကိုဘယ်လိုခံနိုင်မလဲအမတန်ချစ်ပါတယ်ဆိုတဲ့အမေရင်အဖေရင်တွေတော့လည်းပဲဒီအနံ့ကိုမခံနိုင်တဲ့အတွက်အလွန်ယွန်းရှာဆက်ဆုပ်ကြမှာကျင်းသိဧကံဖြစ်ပါတယ်ဒီသဘောတရားတွေကိုသူကဘယ်လိုမြင်တယ်လဲဝိပဿနာဉာဏ်နဲ့စနစ်တကျမြင်နေတယ်နော်ဒီတော့ဒီဝိပဿနာဉာဏ်ဒီတိအတုပဘာဝနာလို့ခေါ်ပါတယ်ဒီလိုအတုပဘာဝနာတွေပွားများထားခြင်းသည်ဒကာကြီးတွေဒီမကြီးတွေတန်ဖိုးရှိတဲ့စိတ်ဓာတ်ကလေးတွေအလွန်ကိန်းဝမလာနိုင်ဘူးလားကိန်းဝလာနိုင်တယ်ဒီလိုတန်ဖိုးရှိနေတဲ့စိတ်ဓာတ်တွေကဒီတာယာမှုနှစ်သက်မှုတွေ့တာမှုမမောမှုတွေကိုသူကဖြတ်တော့ပြစ်နိုင်တဲ့စွမ်းအားရှိပါတယ်ဒီဖြတ်တော့ပြစ်နိုင်တဲ့စွမ်းအင်လေးတွေမိမိတို့ရဲ့ယုံနာတဏ္ဍအစင်မှာကိန်းဝလောက်အောင်တရားရိဟာဘာလို့ရမလဲကြိုးစားဖို့လိုတယ်ကြိုးစားလိုက်တဲ့အပိုင်းမှာသူကဘာလို့သလဲခန္ဓာ၅ပါးကိုဟုတ်တိုင်းမှန်စွာသိခန္ဓာ၅ပါးဆိုတာကတော့ဦးဇင်းတို့ရုပ်တွေပေါ့နော်ရုပ်ကတစ်ဘုံနံတရားတွေမှာဝေဒနာတစ်ဘုံတင်ညာတစ်ဘုံသင်္ခါရတစ်ဘုံအသိစိတ်တစ်ဘုံ၄ဘုံပေါင်းလိုက်တော့၅ဘုံဒီယုတ်တရားနံတရားတွေပဲဒီယုတ်တရားနံတရားတွေကို၅ဘုံပုံလိုက်တော့ခန္ဓာ၅ပါး12ဘုံပုံလိုက်တော့အာယနာ12ပါး18ဘုံပုံလိုက်တော့ဓာတ်18ပါးအဲ့ဒီခန္ဓာရဏဓာတ်ဆိုတဲ့ဒီသဘောတရားတွေကိုဟုတ်တိုင်းမှဆိုသိပြီးတဲ့အချိန်ခါမှာနောက်တစ်ဆင့်တက်ပြီးတော့ဗာသိအောင်ကြိုးစားရတယ်ခုနကပြောခဲ့တဲ့အတိုင်းသင်္ခတဒီခန္ဓာ၅ပါးဒီယုတ်တရားနံတရားတွေဒီအကြောင်းပဲတက်တက်ဖြစ်နေသည်မဟုတ်ဆင်ရအကြောင်းတရားတွေကပေါင်းစုပြီးပြုပြင်ပေးသည့်အတွက်ကြောင့်ဒီခန္ဓာ၅ပါးယုတ်တရားနံတရားတွေဖြစ်ပေါ်လာရတယ်အဲ့ဒီသဘောကိုသူကဟုတ်တိုင်းမှဆိုသိယောဂီပုဂ္ဂိုလ်ကလည်းဒီသဘောတရားကိုဟုတ်တိုင်းမှဆိုသိအောင်ကြိုးစားအထောက်ရတယ်ပြီးတော့ဒီအကြောင်းတရားတွေကပေါင်းစုပြီးပြုပြင်ပေးလိုက်လို့ဖြစ်ပေါ်လာရတဲ့ဒီခန္ဓာ၅ပါးယုတ်တရားနံတရားတွေဒီဘဝတစ်ခုမှာဘာကစခဲ့တယ်လို့မေးတော့ဇာတိခေါ်တဲ့ပြိတ္တာတွေဒီနေရာချင်းကစတယ်တနည်းအားဖြင့်ပြောရင်တော့ဖြစ်မှုကစတယ်နော်ဖြစ်ပြီးတာနဲ့တည်ပြီးပြတ်သွားတယ်အဲဒီတော့ဖြစ်ပြီးပြတ်နေတဲ့ဒီသဘောကိုဟုတ်တိုင်းမှဆိုယောဂဝတ္တပုဂ္ဂိုလ်ကသိအောင်ကြိုးစားအထောက်ရပါတယ်အဲဒီတော့ဒီဖြစ်ပြီးပြတ်နေတဲ့သဘောတရားတွေကိုလှမ်းပြီးကြည့်လိုက်မယ်ဆိုလို့ရှိရင်ဒီ
ဒီယုံနာဓမ္မသင်္ခါရတရားတွေကဖြစ်ချင်းပြချင်းတန်ကြက်ပြအမြဲမပြတ်နှိမ့်ပါနှိမ့်ဆက်ခံရသည့်အတွက်ကြောင့်သူတို့ဟာဒုက္ခလားဒုက္ခလားလို့မေးရင်ဘယ်လိုဖြစ်မလဲဒုက္ခပဲဘာကြောင့်လဲဖြစ်ချင်းပြချင်းတန်ကြက်ပြအမြဲမပြတ်အနှိမ့်ပါအနှိမ့်ဆက်ခံရတဲ့အတွက်သူ့ကိုဒုက္ခလို့ဘယ်လိုမှမပြောနိုင်ဘူးနော်ဒီတော့အဲ့ဒီလိုဒုက္ခတရားဖြစ်နေတဲ့သဘောကိုကျွန်တော်မှအနေအချင်းကြည့်မယ်ဆိုလို့ရှိရင်ယောနိသောအနုဝိသနာဝိသိနန္တိဝိပဿနာဉာဏ်ပညာဖြင့်ဟုတ်တိုင်းမှန်စွာထိုးထွင်းပြီးတော့ကျွန်တော်မှသိနေပြီအဲ့ဒီလိုသိနေတဲ့ပုဂ္ဂိုလ်တယောက်ကဘယ်လိုအကြောင်းတရားကြောင့်အခြားပုဂ္ဂိုလ်တုံးနဲ့သွားပြီးတော့လက်ထနိုင်ရမှလဲဘယ်နဲ့ဒီကကြီးတွေကောင်းလားမကောင်းလားသိကောင်းတယ်နော်သန္တရာဝဇင်းဒုက္ခမှာကျွကျင်လွတ်ကျင်တယ်ဆိုလို့ရှိရင်တော့ဒီစိတ်ထားလေးတွေကင်းဝလာဖို့သိပြီးတော့လိုတယ်နောက်တစ်ခုသူကမဆက်ဟောလေသူ့ရဲ့ဘုဒ္ဓတာကြောပုံလေးပဲမြတ်စွာဘုရားသုတ်တန်လေးတစ်ခုဟောထားပါတယ်နော်จิตယဟန်တို့ပုဂ္ဂိုလ်တယောက်ကအကယ်၍များလာပြီးပြောမယ်ဆိုရင်မနေ့မှလှမ်းအချက်300နေ့လယ်မှလှမ်းအချက်300ညနေမှလှမ်းအချက်300ဒီနေ့လျင်လှမ်းအချက်ပေါင်း300ပေါ့နော်မနေ့မှလှမ်းချက်ပေါင်း100နေ့လယ်မှ100ညနေမှ100ဒီနေ့လျင်လှမ်းအချက်ပေါင်း300အဲဒီလို300နှစ်ပေါင်း100ပြည့်အောင်အထောက်ခံလို့ရှိရင်သင်တို့သန္တရာဝဇင်းဒုက္ခကြီးဂုံသွားမယ်လို့ပုဂ္ဂိုလ်တို့ကလာပြီးပြောမယ်ဆိုကြစို့အကယ်၍သာသန္တာဝဆင်းဒုက္ခဂုံရိုးမှန်ခဲ့မယ်ဆိုလို့ရှိရင်တော့သင်္ချေသားတို့သင်္ချေသမီးတို့အဲ့ဒီလိုလှန်အထုတ်ခံပြီးတော့လှန်ထုတ်ခံရခြင်းဆိုတဲ့ဆင်းရဲဒုက္ခကိုရောက်အောင်ယူပြီးတော့ဒီနိဗ္ဗာန်ကြီးကိုရောက်အောင်ယူစမ်းပါဆိုပြီးမြတ်စွာဘုရားဒီလိုဟောထားတဲ့သုတ်တန်တစ်ခုရှိနော်အဲ့ဒီသုတ်တန်အတိုင်းပဲဒီနေ့မှာလှန်အချက်300ထိုးပြီးတော့နိဗ္ဗာန်ရမယ်ဆိုလို့ရှိရင်အဲ့ဒီလှန်အချက်300ဒီနေ့အထုတ်ခံရခြင်းကတားပြီးတော့မြင့်မြတ်ပါသေးတယ်ဒီအိမ်တော်ပြိုခြင်းဆိုတဲ့သဘောတရားဘယ်လိုမှမမြင့်မြတ်နိုင်ဘူးဘာဖြစ်လို့လဲလက်သက်သိမြတ်မှုတစ်ခုရှိလာပြီဆိုလို့ရှိရင်တော့နောက်ဆွဲမှာရာဂဒေါသမောဟမာနအိတ်သမစ္စရိအစရှိတဲ့ကိလေသာတရားစုတွေကဝင်ပြီးတော့ထက်ကြမကွာလိုက်ပါလာကြမှာဖြစ်တယ်ဒီကိလေသာတရားစုတွေကသာရဝတယောက်ကိုအပေဝဆင်းရဲဒုက္ခမှာခေါင်းမထောင်နိုင်အောင်အမြဲတမ်းနှိပ်ကွာထားမယ်တရားစုတွေဖြစ်တယ်အပေသန္တရာဝဆင်းရဲကြီးတစ်ခါရောက်သွားပြီဆိုလို့ရှိရင်တရားတွေပြန်ကျွတ်ဖို့လွတ်ဖို့ဆိုတာလွယ်ပါမလားမလွယ်ဘူးနော်မလွယ်တဲ့အကြောင်းလေးသူကနည်းနည်းလေးဆက်ပြီးဟောထားပါတယ်နော်ဒါကြောင့်ဒီလိုဆင်းရဲဒုက္ခတွေကိုကြောက်ရွံ့တဲ့အတွက်ဒီလိုဆင်းရဲဒုက္ခတွေရှိနေတဲ့တရားတွေမှာသန္တရာခီးဆိုတာကအမတန်ရှိပါတယ်အဲ့ဒီသန္တရာခီးတဲ့မှာတရားတွေဟာအဖမအထက်အမျက်မပြတ်အိုနာတည်ဒုက္ခပိဋိဖြင့်နှိမ့်ပါနှိမ့်ဆက်ခံရရတယ်အပေပိစုကြီးဖြင့်အမျက်မပြတ်နှိမ့်ပါနှိမ့်ဆက်ခံရပါတယ်ဒီလူပြည်နတ်ပြည်ဆိုတာကြည့်လိုက်လူပြည်နတ်ပြည်ဆိုတဲ့သဘောတည်းကြည့်လိုက်မယ်ဆိုလို့ရှိရင်လေဒီအိုနာတည်ဒုက္ခပိဆိုတဲ့တန်ကြက်တွေဖြင့်အမျက်မပြတ်နှိမ့်ပါနှိမ့်ဆက်ခံရတယ်တိရစ္ဆာန်ဘုံအတူတကယ်ဘုံငရဲဘုံတွေကြည့်လိုက်မယ်ဆိုလို့ရှိရင်လေပိဋ္ဌာဘုံတွေကြည့်လိုက်မယ်ဆိုလို့ရှိရင်လေအတိုင်းအရှိပမာဏမရှိတဲ့မပြောပြနိုင်လောက်အောင်မြတ်ပြနေတဲ့ညှဉ်းပန်းဖို့နှိမ့်ဆက်မှုတွေကအများရန်ခံရပါတယ်ဒါကြောင့်ဒီလိုဆင်းရဲဒုက္ခအမျိုးမျိုးဖြင့်ညှဉ်းပန်းနှိမ့်ဆက်ခံရတဲ့အပယ်လေးပုံမှာလဲကင်းအောင်ခိုးအောင်ရမိကိုရာပေါအောင်ရမိကိုရာဆိုတာမရှိပါဘူးအလားတူပဲနတ်ပြည်နတ်လောကမှာဆိုတာလဲဒီဩနာတိရဲ့ဒုက္ခပြိမှလွတ်ရလွတ်ကြောင်းမိကိုရာအထာရဆိုတာမရှိပါဘူးနိဗ္ဗာန်ချမ်းသာတဲ့တာလွန်မြင့်မြတ်နေတဲ့ချမ်းသာဆိုတာလောကမှာဘယ်လို့မှမရှိနိုင်ဘူးသူကနိဗ္ဗာန်တော့မမြင်သေးဘူးဒါပေမဲ့သူမြင်နေတာကတော့ဒီယုံနာကြောင့်သင်္ခါရတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောတွေကိုမြင်တယ်အဝိဇ္ဇာတဏှာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေထင်ရှားဖြစ်ခြင်းကြောင့်အကျိုးရုပ်တွေနာနေထင်ရှားဖြစ်ပုံဝိဇ္ဇာတဏှာဥပါဒသင်္ခါရကံအစရှိတဲ့အကြောင်းတရားတွေခြုံငင်းခြင်းကြောင့်အကျိုးရုပ်တွေနာနေခြုံငင်းဘုံကိုသူကဟိုတိုင်းမှဆိုမြင်နေတယ်အဲ့ဒီခြုံငင်းဘုံကဘယ်ခါမှခြုံငင်းလဲလို့မေးရင်တော့ဥစ္စလို့ဟိုအရတ္တမေရတဲ့အခါမှာခြုံငင်းမယ်သို့တော့သူကအရတ္တမေတော့ခုမရသေးဘူးမရသေးပြီမဲ့လို့နောက်တစ်ချိန်အနာဂတ်ရုပ်တွေနာနေကိုနှံ့သိသိလိုက်တဲ့အချိန်ခါမှာတစ်ချိန်ဝိဇ္ဇာတဏှာဥပါဒသင်္ခါရကံတွေကခြုံငင်းသွားတဲ့အတွက်ပြိဋိဘာနာသုတိရဲ့နောက်ဆွေမှာရုပ်တွေနံတွေနောင်တပါမဖြစ်သောချုပ်ချင်းလို့ခေါ်ဆိုအပ်တဲ့အနုဘာဒနိရောဓသဘောအဖြစ်ခြုံငင်းနေတဲ့သဘောကိုသူကလှမ်းကြည့်တော့မြင်နေပြီအဲ့ဒီရှုခွက်ကဥစ္စလို့ဝိပဿနာရှုခွက်သာဖြစ်ပါတယ်နော်မြတ်စွာဘုရားတတိပဒံကျင့်စဉ်တိုင်းမှာဟောထားတဲ့သမုဒိယဓမ္မနုပါတိဝါကာယတမေဝိဟရတိဝယဓမ္မနုပါတိဝါကာယတမေဝိဟရတိသမုဒိယဝယဓမ္မနုပါတိဝါကာယတမေဝိဟရတိဆိုတဲ့ဒီရှုခွက်ဒီထဲမှာဝယဓမ္မနုပါတိဆိုတဲ့ရှုခွက်ပဲဖြစ်ပါတယ်တတိပဒံကျင့်စဉ်ထဲမှာမြတ်စွာဘုရားဖြည့်သွင်းပြီးဟောထားတဲ့ကျင့်စဉ်တစ်ခုဖြစ်ပါတယ်
ဒီတော့အကြောင်းတရားတွေချုပ်ရင်အကျိုးတရားတွေချုပ်မယ်ဆိုတော့အခုတရားနာပရိသတ်တွေကတရားဟောနေတဲ့ပုဂ္ဂိုလ်ကအလုံးကြည့်လိုက်မယ်ဆိုလို့ရှိရင်အဝိဇ္ဇာတဏဥပါဒသင်္ခါရကံဆိုတဲ့အကြောင်းတရားတွေမချုပ်သေးဘူးသို့တော့ဘုရားရှင်ကဒီနေ့မှာအကြောင်းတရားတွေနောက်တစ်ပတ်မဖြစ်သောချုပ်ခြင်းဖြင့်ချုပ်ငြိမ်းတဲ့အတွက်အကျိုးတရားတွေလည်းနောက်တစ်ပတ်မဖြစ်ခြင်းဖြင့်ချုပ်ငြိမ်းမှုကိုမြင်အောင်ရှုရမယ်ဆိုပြီးဒီဥရိယပြဉာဏ်ပိုင်းမှာပဲထည့်ပြီးတော့ဟောထားပါတယ်နော်ဒါကြောင့်အဲ့ဒီဥရိယပြဉာဏ်ပိုင်းမှာတဲ့ကယောဂီပုဂ္ဂိုလ်ကဒီရှုွက်ကိုမြင်နေရခုဒီသူ့မိတာအမျိုးသမီးလေးကြည့်လိုက်မယ်ဆိုလို့ရှိရင်လည်းသူကဒီဥရိယပြဉာဏ်ပိုင်းအထိစနစ်တကျလေ့ကျင့်ထားပြီးတယ်သူတော်ကောင်းဖြစ်ခြင်းကြောင့်အကြောင်းတရားတွေခြုံငိမ့်တဲ့အတွက်အကျိုးရုပ်တွေနတ်တွေခြုံငိမ့်မှုကိုလည်းလှမ်းကြည့်တော့မြင်နေပြီမြင်နေတဲ့အတွက်နိဗ္ဗာန်ချမ်းသာတဲ့ဒါလွန်မြင့်မြတ်နေတဲ့ချမ်းသာဘယ်လိုမှမရှိပါဘူးဆိုပြီးတော့သူကပြောတယ်နော်ဒါကြောင့်မြတ်စွာဘုရားရှင်ရဲ့သာသနာတော်မှာတကယ်တမ်းလက်တွေ့ကျင့်ကြံကြုတ်ကိုပွားများအထုတ်တဲ့သူတော်ကောင်းတွေသာလည်းနိဗ္ဗာန်ကိုရကြပါတယ်တကယ်တမ်းကျင့်ကြံကြုတ်ကိုပွားများအထုတ်မှုမရှိတဲ့သူတော်ကောင်းတွေဒီနိဗ္ဗာန်ကိုဘယ်လိုမှမရကြပါဘူးဒါကြောင့်တခြားကိစ္စဟူသည်များ၌လုံးလုံးမပြုတ်လို့ပဲကြောင်းကြမဲ့ထားပြီးတော့ဘုနာတိရဲ့ဒုက္ခဘေးမှာလွတ်ရလွတ်ကြောင်းဖြစ်တဲ့နိဗ္ဗာန်သို့ရောက်ရရောက်ကြောင်းတရားကောင်းတွေကိုသာကျွန်မကျင့်ကြံကြုတ်ကိုပွားများအထုတ်လိုပါတယ်ဒါကြောင့်ကျွန်မကိုယနေ့ပဲတောထွက်ပြီးတော့မို့ယနေ့ပဲကျင့်ဟန်ပြုခွင့်ပြီးတော်မူပါယနေ့ပဲကျင့်ဟန်ပြုကြစေကာမဂုဏ်ချမ်းသာတို့ဖြင့်အနှစ်သာရမရှိတဲ့ကာမဂုဏ်ချမ်းသာတို့ဖြင့်ကျွန်တော်မှမဘာအကျိုးရှိမှလဲကျွန်တော်မှဒီကာမဂုဏ်မှညှိဝဲနေပြီးဖြစ်တယ်ကာမဂုဏ်တွေကိုခွင့်အံ့ဘက်ကဲ့သို့ခွင့်အံ့ထားပြီးတဲ့ခွင့်အံ့ဘက်ကဲ့သို့စိတ်ထဲမှာထင်နေပါတယ်ဒါကြောင့်ကာမဂုဏ်အပေါ်မှာတွေ့တတ်မဲ့နေတဲ့တဏှာတရားကိုလည်းသမ်းမင်ငုတ်ရဲ့တရားကဲ့သို့ကျွန်တော်မှပြုပြီးဖြစ်ပါတယ်ဒါကြောင့်ဒီနေ့ပဲကျွန်တော်မှဒီသနာပေါင်းတော့ဝင်ရောက်ပြီးပြန်ပြုရစီဆိုပြီးတော့သူကမိဘတွေတန်ခွင့်တောင်းတယ်နော်ဒါပေမဲ့လို့ပြဿနာကဘာပေါ်လာသလဲဘာသာကြောကလည်းနော်လက်ထပ်ဖို့ရန်အချိန်ကြီးကလာပြီးဖြစ်တဲ့အတွက်သူကဟိုးဝရဏဝတီမြို့ကနေပြီးတော့သူ့မိသားမင်းသမီးရှိရဘက်တော့သူကလက်ထပ်ဖို့ရန်ဆိုပြီးတော့ခြိတက်လာပြီးဖြစ်ပါတယ်နော်အဲ့ဒီခြိတက်လာတဲ့ပွဲကြီးကတော့နတ်ဗညကြမှာပဲဆက်ပြီးတော့ဟောကြစို့ဒီနေ့ဒီနေရာမှာပဲတရားသိကြစို့ကဲသူတော်ကောင်းအပေါင်းတို့လည်း